အဲဘုန်းတို့မိနစ်50လောက်အချိန်ယူပြီးတော့တရားဒေသနာများနှာယူမှတ်သားကြနော်ဒီကနေ့သာသနာတော်နှစ်2564ခုကောဇာနှစ်1382ခုနတ်တော်လာဇန်8ရက်ဥပုသ်နေ့2020ခုနှစ်12လပိုင်း22ရက်အင်္ဂါနေ့ညချမ်းခါကာလစကိုင်းတိုင်းဒေသကြီးစကိုင်းမြို့ရွှေမင်းဝရက်ကွက်တစ္ဆာရွှေစီကြောင်းတိုက်တွင်မှာဓမ္မဒါနအလှူရှင်များနဲ့တကွလိုင်းမောဝနေတရားနာယူကြီးညိုနေကြတဲ့တရားဓမ္မပေါင်းသူတော်ကောင်းတို့တရားဓမ္မများနာယူကြီးညိုကြမယ်အချိန်ပေါ့နော်အတော့ဒီကနေ့ဓမ္မဒါနအလှူရှင်များဖြစ်ကြတဲ့ဖခင်ကြီးဥက္ကင်မောင်ထူးကွယ်လွန်ခြင်း16နှစ်ပြည့်အာရှိစု၍တကမာကြီးဒေါ်ဘေဘီမိသားစုရန်ကင်းမြို့နယ်ရန်ကုန်မြို့တဲ့နောက်ဓမ္မဒါနလူရှင်တို့ကတကကြီးဥကျော်ကျော်တကမာကြီးဒေါ်ဆန်းဆန်းလတ်တာမောင်ဟိန်ထက်ပေါင်ကျော်ဖုံမြတ်သမီးမတ်မေဖြိုးခိုင်ကျော်ဖြိုးဟိန်ကျဲဥရောင်းဝယ်ရေးနဲ့ဝေဟင်နန်းတော်မုံတိုက်အမှတ်20ရွှေစင်လန်းဝေပါကီအိမ်ယာမြောက်ဥကလာရန်ကုန်မြို့တဲ့နော်ဓမ္မဒါနလူရှင်တွေကလူကျင်တဲ့လူတွေကနည်းနည်းများနေတော့နှစ်ဦးပေါင်းပေါင်းပြီးတော့ပေးနေရတယ်။နောက်မှရှင်လင်းကားလာလောက်စောင့်ရမယ်အနေထားမျိုးကိုရောက်နေတော့နော်ဓမ္မဒါနလူရှင်တွေလည်းပဲအလုံး哦စိတ်ထဲမှာကြီးကြီးသားသားနဲ့ပေါင်းပြီးတော့လူကြတန်းကြတာကိုလည်းပဲဝမ်းမြောက်ဝမ်းသာရှိလိမ့်မယ်လို့ဘုံဘုံတို့ယုံကြည်ပါတယ်နော်အဲ့တော့ဒီကနေ့ပါတရားဟောမလဲလို့ဘုံဘုံတို့စဉ်းစားကြည့်တဲ့အခါမှာမင်္ဂလာတရားကိုဟောမယ်လို့အဲ့ဒါလိုလေးစိတ်ကူးရပါတယ်။လိုင်းမောင်နေဟောတဲ့တရားဆိုတော့တရားနာပိသကပြင်မဲ့မှာဟောရတယ်ပို့ပြီးတော့များနေတယ်။ဒါလည်းပဲတော်တော်လေးဝမ်းသာစရာအားရှိစရာကောင်းတဲ့အချက်ပေါ့နော်။ဒါမဲ့တခုရှိတာကတရားထက်လို့အရှင်မပြေဘူးပြင်မဲ့မှာဟောတဲ့တရားတရားဝဲတွေမှာဟောတယ်ဆိုတာကတရား၄၅၆ပုဒ်လောက်ဆိုလို့ရှိရင်တစ်လနှစ်လလောက်ဟောလို့ရတယ်နေရာမတူတဲ့အခါကျတော့ဒီနေ့အလုံးမှာဟောတယ်နောက်နေ့မြောက်ကလာမှာဟောတယ်ဒီတရားကိုထက်ဟောလို့ရတယ်အခုကအဲ့လိုလုံးလို့မရအဲ့တော့တရားကိုပြောချင်တာလေးတွေလည်းပါအောင်တရားနဲ့တရားဆက်ဆက်မှုလည်းရှိအောင်ရေရှည်ကြည့်ပြီးတော့ဒါလည်းပဲတော်တော်ကောင်းတယ်လို့ဘုမောကတော့ထင်ပါတယ်ဘာလို့လဲဆိုတော့အသေးစိတ်စိတ်စိတ်ဆက်ဆက်ကြဲကြဲပြန့်ပြန့်ပြောခွင့်ရတယ်အဲ့ဒါအလွန်ကောင်းတဲ့မှတ်တမ်းလေးတွေကြံပဲပေါ့နော်တန်ဖိုးထားကြတဲ့မြတ်လို့ရတဲ့ပုံကိုယ်တွေအတွက်ဒါအလွန်တန်ဖိုးရှိတဲ့မှတ်တမ်းလေးတွေဖြစ်မယ်ပေါ့တော့ဒီမင်္ဂလာတရားတော်ကိုဘုံဘုံတို့လွန်ခဲ့တဲ့၄၅6နှစ်လောက်က6နှစ်ကြော်ကြော်လောက်ကတခါဟောပူပြီးသားအဲ့ဒီတုန်းကဆယ်ညတောင်ဟောတယ်38ပြားမင်္ဂလာကိုမြတ်စွာဘုရားကဂါထာ10ပုဒ်ဖြင့်ဟောထားတာအဲ့ဒါဂါထာတစ်ပုဒ်ကိုတညအဲ့တော့ဘုံဘုံတို့ဂါထာတစ်ပုဒ်ကိုတညဆိုတော့အရှင်ပြေလားခုယူလိုက်ပြီလားဂါထာတပုတ်တညဆိုတော့မင်္ဂလာတရားကတချို့ဂါထာတွေကမင်္ဂလာ3မျိုး4မျိုး5မျိုးထိပါတာလည်းရှိအတော့တညတဲ့နဲ့မင်္ဂလာ4ပါး5ပါးပြောရတာတွေလည်းရှိတယ်တော့ပြန်ပြီးတော့နားထောင်ကြည့်တဲ့အခါမှာကိုပြောချင်တာလေးတွေတချို့ဟာလေးတွေမပြောလဲရဘူးတညတဲ့နဲ့မင်္ဂလာ3 4ပါးဟောရတဲ့အခါကျတော့ပြောရတာအားမရတာလည်းရှိတယ်ပေါ့နော်နောက်တစ်ခုကအဲ့ဒီတုန်းကမင်္ဂလာတရား10ပုဒ်မှာတချို့နေရာတွေမှာဟောတဲ့တရားလေးတွေကအတန်ကတိတ်ပြီးတော့အည်သွေးရမကောင်းအောင်ဟုတ်လားအဲ့တော့အခုပြန်ပြီးတော့ပြည့်ပြည့်စုံစုံလေးလဲပို့ပြီးတော့ဖြစ်အောင်ဟိုတုန်းကမြင်တဲ့အမြင်နဲ့အခုမြင်တဲ့အမြင်ကနည်းနည်းတော့လည်းပဲပြောင်းလဲမှုကလည်းရှိအောင်ပါပဲလေဒါကြောင့်ဒီမင်္ဂလာတရားဆိုတာကအလွန်အရေးပါတဲ့တရားဒေသနာတစ်ပုဒ်ဖြစ်တဲ့အတွက်ကြောင့်ဒီမင်္ဂလာတရားကိုခု
နဂိုတော့ရတဲ့ပို့ပြီးတော့အသေးစိတ်ပြီးတော့နဂိုတော့ရတဲ့ပို့ပြီးတော့ကြည်ကြည်ပြတ်ပြတ်ဟောကြည့်မယ်လို့စဉ်းစားမိတယ်ပေါ့အနည်းဆုံးညနှစ်ဆယ်လောက်တော့ဟောပြလိမ့်မယ်လို့ထင်တယ်မကမကမယ်ဒါပေါ့နော်တညဘုရားဘာသွားမလဲဆိုတာတော့မသိနိုင်ဘူးပေါ့ဒီနေ့ညတော့တပါးလောက်ပဲပြီးမယ်လို့ထင်တယ်မင်္ဂလာလည်းတရားနဲ့တပါးနဲ့တပါးလည်းပဲဟိုဒီတရားလေးကပို့ပြီးတော့ကြည်ကြည်ပြတ်ပြတ
တကြောင်တညာတပါးဆိုရင်တော့30ရှင်ညာတညာတပါးလည်းမဟုတ်ဘူးတချို့ညာတွေတော့နှစ်ပါးသုံးပါးလည်းဖြစ်ကောင်းဖြစ်သွားမယ်ပေါ့နော်ဒါကြောင့်ဒီကနေ့ညာစပြီးတော့ဒါမင်္ဂလာတရားတော်အပိုင်း1ဟုတ်လားမင်္ဂလာတရားတော်ဆိုတာပြောရလို့ရှိရင်အပြည့်စုံဆုံးဒေသနာတော်ကြီးလူဘဝမှာအစအနေအဆုံးအထိသူ့နေရာနဲ့သူအံဝန်ကွင်ကြဖြစ်နေတဲ့လိုင်းနာစရာကောင်းတဲ့ပြည့်ပြည့်စုံတဲ့ဒေသနာပေါ့နော်ကလေးဘွားတွေကစပြီးတော့အရွယ်တိုင်းအရွယ်တိုင်းမှာသူ့နေရာနဲ့သူမင်္ဂလာစဟောလိုက်တဲ့အနေထားလေးကဘယ်ရွယ်လေးအတွက်ပြီးရင်ဘယ်ရွယ်နောက်ဟောဆွေးကြပါစို့၄၅၆နှစ်အရွယ်လေးအဲ့ဒီအရွယ်လေးကနေနောက်ကြီးလာတဲ့ပညာသင်တဲ့နောက်အိမ်အောင်ကြတဲ့နောက်လူလက်ပိုင်းနောက်လူကြီးပိုင်းဟောနောက်လူအိုးဟုတ်လားအဲသူကလည်းဒီလိုလေးပဲသူကလည်းအစဘယ်ရွယ်လေးကဘယ်လိုမင်္ဂလာလေးနဲ့မြတ်စွာဘုရားဟောထားလေးဟာကြီးစင်ငယ်လိုက်ကလေးအတိုင်းလေးလို့လည်းပဲခံစားလို့ရတယ်ပထမဦးဆုံးစဟောတဲ့မင်္ဂလာလေးကလူငယ်လေးတွေအတွက်စပြီးတော့သူကလာတာအဲ့ဒီလိုလေးပေါ့ဒါပေမဲ့လူကြီးနဲ့မဆိုင်ဘူးလို့ဆိုလိုတာတော့လည်းမဟုတ်ဘူးစိတ်ဝင်စားတဲ့အကောင်ဒေသနာတော်ရဲ့နည်းနည်းမှုပေါ့နော်အဲ့ဒါဒီမင်္ဂလာတရားတော်ဆိုတာကဘုန်းဘုန်းတို့မြန်မာနိုင်ငံမှာဒါရှေ့ခေတ်ကဆိုလို့ရှိရင်လူဘဝကိုမင်္ဂလာတုံနဲ့ပနဲ့ချပေးတယ်လို့တောင်ဘုန်းဘုန်းကပြောကြင်တယ်ဟုတ်လားလူဘဝစလိုက်ပါပြီဆိုတဲ့အစဖေးတွေမေးတွေကဟုတ်လားလူကြီးသူမတွေကပတ်ဝန်းကျင်ကဒီလူဘဝထဲရောက်လာတဲ့ကလေးလေးကိုဗာနဲ့စပြီးတော့သူ့ဘဝမှာနော်ပနဲ့ချပေးလိုက်လေလို့မင်္ဂလာတရားနဲ့ပနဲ့ချပေးတယ်ပနဲ့ချရဲဆိုတဲ့စကားလေးကနော်လက်သမားတွေအင်ဂျင်နီယာတွေမှသိနော်အင်တလုံးစောက်တော့မယ်ဆိုရင်ဟုတ်လားပထမပုံစံဆွဲရတာပေါ့နော်ဘယ်နှပေဘယ်နှပေပတ်လဲဟုတ်လားအဲ့လိုမျိုးစပြီးတော့နော်ယာထားလိုက်တာပေါ့ဘာခေါ်တော့ပနဲ့ချရဲလို့ခေါ်တာအဲ့လိုပဲရှီခက်ကမြမလူအရင်ကြီးမှုအဖွဲ့အစည်းမှာဒီမင်္ဂလာတရားနဲ့ပဲဘဝကိုပနဲ့ချခဲ့ကြဟုတ်လားဒါကြောင့်မလို့အာကြီးခါဝေးတင်ပြီးတော့စာဖတ်တဲ့အောင်တင်မုံကြီးတင်ပြီးစာဖတ်တဲ့ပြီးဆိုတဲ့အခါတင်မုံကြီးပြီးတာနဲ့ဘာလို့ယင်တင်ပေးတာတော့မင်္ဂလာတုတ်ကိုယင်တင်ပေးတာဟုတ်လားအခုတော့အဲ့ဒါတွေကလွန်းစရာနေရလွန်းစရာအနေထားမျိုးလေးတော့ပဲကြံတော့တယ်လို့မျိုးဖြစ်နေတယ်ဟုတ်လားအဲဒါကြောင့်အလွန်ပြည့်စုံတဲ့လူဘဝမှာအစအနေအဆုံးထိအောင်နော်သူ့ဟာနဲ့သူအကန့်လိုက်အကန့်လိုက်နော်ရှုတော့မျိုးစုံကနေပြီးတော့နော်မြင်လို့မဆုံးနဲ့သိလို့မဆုံးနဲ့အလွန်လေးနဲ့တဲ့ကျေပြန့်တဲ့ဒေသနာတော်ကြီးဒါဝဘုံဘုံတို့ပြီးပြီးဆိုအောင်ဘလို့မှမဟောနိုင်ပါဘူးအခုပြောမှာလည်းပဲကိုယ့်ရဲ့အစွမ်းနဲ့ပြောနိုင်တာတကယ်တမ်းကဘာမှမရှိပါဘူးနော်ဆရာဘုရားကြီးများရေးခဲ့တဲ့စာတွေကိုပဲကြည့်ပြီးတော့ပြောရတာပြောရရင်ကိုယ့်အဆင့်ကစာဖတ်ပြတဲ့အဆင့်လောက်ပဲရှိတာပေါ့နော်အတော့ဘယ်ဆရာတော်ကြီးရဲ့စာအုပ်ကိုအဓိကထားပြီးတော့ဘုံဘုံတို့ပြောပြမလဲဆိုရင်တော့တပြေကံဆရာဘုရားကြီးရဲ့ပေကြီးနေတရသစ်ဆိုတာနော်ပေကြီး17တုပ်ကိုအတိဘယ်နဲ့တကွအနဲ့မြန်မာပြန်ထားတာပေါ့နော်အဲ့ဒီဆရာဘုရားကြီးရဲ့ဒီမင်္ဂလာတုပ်အဖွင့်ကိုကြည့်ပြီးတော့ပဲအဓိကထားပြီးတော့ပဲဟောမယ်ပေါ့နော်အဲ့တော့ဒီနေ့စပြီးတော့ပြောမယ်ဆိုတော့မင်္ဂလာတရားတပါတော့ဒါဘုံဘုံတို့ပြီးအောင်ပြောရမယ်ပေါ့ဟုတ်လားဏိဒန်းနေနေကြားသွားမှလဲစိုးရသေးတယ်เนาะခုတောင်10မိနစ်ရှိသွားပြီအဲ့တော့မင်္ဂလာတုတ်ကိုဘယ်ကနေစကြတော့เนาะလူတွေဘယ်ကနေရထားကြတော့ယံမင်္ဂလံဒွါရတဟိစိန်နေရင်သူတတေဝကသုဌာနနာတိကိစ္ဆန္တိအထဋိန်သင်္ဆမင်္ဂလံဒေတိတံဒေဝဒေဝေနတပ္ပဘာဘဝိနာတနံတပ္ပလောကဟိတထာယမင်္ဂလံတံပနာမဟိတဲ့ကထာလေးနှစ်ပုဒ်ကစဒါကဖရာဟောဒေသနာမဟုတ်သေးဘူးဒါအမွန်းလို့ခေါ်တယ်
အမွှန်းဆိုတာကချီးမွမ်းတာနေပြီးတော့ဆင့်သက်လာတဲ့တကားမျိုးပေါ့နော်အခုဒီမင်္ဂလာတုတ်ဒေသနာကိုတို့ရွတ်ကြတော့မယ်ဒီမင်္ဂလာတုတ်ကနော်ဘလို့ကောင်းတာဆိုတာလေးကိုချီးမွမ်းကလေးနဲ့အရင်စပြီးတော့တို့ရွတ်ကြစို့လို့တိုက်တွန်းနှိုးဆော်လိုက်တဲ့ဂါထာလေးနှစ်ပုဒ်ပေါ့နော်ဟေးသူတော်ကောင်းတို့တာဒီဝကနတ်နဲ့တဝါသောလူတို့သည်ယံမင်္ဂလာအကျင့်မင်္ဂလာကိုဒွါရတဟိ32နှစ်တိုင်အောင်စိန်တိန်သူကြံတွေးကြကုန်မည်သုဌာဏချမ်းသာခြင်းဤအကြောင်းကောင်းမြတ်သောတံမင်္ဂလာထိုမင်္ဂလာကိုနာဒီကိစ္ဆန်တိမသိနိုင်ကြလေကုန်သူတော်ကောင်းတို့တဲ့ဟောဒီမင်္ဂလာတရားကိုနတ်တကွာနတ်နဲ့တကွာသောလူတွေဟာမင်္ဂလာတရားဆိုတာဘာလဲဆိုတာကိုသိဖို့အတွက်သူတို့ကြံစီခဲ့ကြတာစဉ်းစားခဲ့ကြတာ12နှစ်တောင်ကြာတယ်တဲ့ဒွါရတဆိုတာ12နှစ်ကိုပြောတာဟုတ်လားအဲ့လိုကြံစီကြပြီမလို့သူတို့ဟာချမ်းသာခြင်းရဲ့အကြောင်းကောင်းမြတ်တဲ့ဒီမင်္ဂလာတရားတွေကိုသူတို့ညံနဲ့မှတ်မှတ်ကန်ကန်မသိနိုင်ကြမမြင်နိုင်ကြဘူးတဲ့။ဒေဝဒေဝနာနတ်တို့ထက်နဲ့အမျက်ဆုံးဖြစ်သောဘုရားရှင်သည်တပ္ပပပဝိနာသနာအလုံးစုံသောမကောင်းမှုတို့ကိုပယ်ဖြောက်တတ်သောအထက်တိန်တင်စ38ပါးလည်းဖြစ်သောယံမင်္ဂလာအခြင်းမင်္ဂလာတရားတော်ကိုတပ္ပလောကဟိတတ္ထာယအလုံးစုံသောတတ္တဝါပေါင်းတို့၏အကျိုးစီးပွားလွန်ကဒေတိတံဟောတော်မူအပ်ပြီးတံမင်္ဂလာထို38ပြာမင်္ဂလာတရားတော်ကိုမယံငါတို့သည်ဗနာမရွကြကုန်စို့တဲ့ဘာမှနားမလဲကြာမရှိဘူးနော်ဟုတ်လားရသော်ဘုရားဟောထားတဲ့ဒီမင်္ဂလာတရားဆိုတာဒီပေအမုန်းထဲမှာဘလို့ချီးကျူးတာတော့တဘပါပဝိနာသနံအလုံးစုံသောမကောင်းမှုတို့ကိုပယ်ဖြောက်တတ်သောတဲ့ဟုတ်လားတဘလောကဟိတတ္ထာယတဲ့အလုံးစုံသောတတ္တဝအပေါင်းတို့၏အကျိုးအစီးပွားအလို့ငါတတ္တဝအားလုံးအတွက်ကောင်းကျိုးနဲ့ချမ်းသာကိုဖြစ်ထွန်းစေတဲ့တရားတတ္တဝအားလုံးတို့ရဲ့မကောင်းတာတွေကိုဆင်းရဲတာတွေကိုပယ်ရှားပေးမဲ့တရားနှစ်ချက်ပဲเนาะမကောင်းတာတွေကိုဖယ်ရှားနိုင်တဲ့ကောင်းတာတွေကိုဖြစ်ပွားစေနိုင်တဲ့မင်္ဂလာတရားဟုတ်လားအဲ့ဒီမင်္ဂလာတရားကိုတို့ရွတ်ကြစို့လို့ဒါပထမဂါထာနှစ်ပုဒ်နဲ့ပြေမှွှန်းလိုက်တာပေါ့စပြီဘယ်ကနေစမလို့ဧဝမေတုတံဧကန်တမယံဘဂဝါသာဝိတိယံဝိဟရတိဇေတဝန္တိအနာထပိဋိကတအာရမေယနော်အထာခောအညတတာဒေဝတာအဘိကန္တာယရတိယအဘိကန္တဝန္တကိယလကပံဇေတဝန္တဩဘတိတဝါယေနဘဂဝါတိနုပတ်သင်္ကမိဥပသင်္ကမိတဝါဘဂွန္တံဘိဝတိတဝါဧကမန္တံအထာတိဧကမန္တံထိတာခောတာဒေဝတာဘဂွန္တံဂါထာယဣဇဘာတိတဲ့ဒါလည်းပဲမြတ်စွာဘုရားဟောထားတာမဟုတ်သေးဘူးဒီမင်္ဂလာတရားတော်ကိုနော်တန်ခါနာတင်ကြတဲ့အခါမှာရှင်အနန္ဒမထေရကြီးကနော်ဒီမင်္ဂလာတရားဖြစ်ပေါ်လာခြင်းရဲ့အကြောင်းတမိုင်းကြောင်းလေးကိုအချင်းချုပ်ရှင်မကတ္တဗမထေရကြီးကိုပြောပြတဲ့စကားဧဝံမေတုတံဆိုနော်ဧဝံမေတုတံဆိုပါတော့အကျွန်းတို့ဒီတိုင်းကြားခဲ့ပါလေ။နော်မြတ်စွာဘုရားရဲ့ထံမောက်ကနေပြီးတော့အခုကျွန်တော်ရွတ်ဆိုမဲ့အတိုင်းတရားစကားတွေကိုကြာနာမှတ်သားခဲ့ရပါလေလို့အဓိပ္ပာယ်ရဧဝံမေတုတံဆိုနော်ဗန္ဒီကတ္တပအရှင်မကတ္တပဗျာမေတပြည့်တော်သည်ဧဝံဤသို့သူတံနာကမှတ်သားကြားခဲ့ရပါ၏ဧကံတပါးသောတမယံခါ၌ဘဂဝါမြတ်စွာဘုရားသည်တာဝိထိယံတာဝိထိနေပြည့်တော်၌အနာထပိဋိကတ္တအနာတပိဋိတိဤဇေတဝေနေဇေတဝမြည်သောအာရမေကြောင်းတိုက်၌ဝိဟရတိသတင်းသုံးတော်မူပါ၏အထာခောထို့သို့သတင်းသုံးတော်မူစဉ်ခါ၌အညတတာအမျိုးအမည်မထင်ရှားသောဒေဝတာနတ်သားတယောက်သည်အဘိက္ကန္တာယညင်ဥယံကုံလွန်ခဲ့ပြီးသောရတ္တိယတန်းကောင်ယအချိန်၌အဘိက္ကန္တာဝန္တအလွန်နှစ်သက်ဖွယ်အစင်းရှိသည်ဖြစ်၍ကေဝလကပ္ပံပတ်ဝန်းကျင်အကုန်အလုံးစုံသောဇေတဝန္တဇေတဝန်ကျောင်းတိုက်ကိုဩဘာတိတဝါကိုယောင်ဖြင့်ထွန်းပြောင်ထိန်လင်းစေ၍ယေနအကျင်ရ၌ဘဂဝါမြတ်စွာဘုရားသည်အဋ္ဌိရှိ၏တေနထိုဘုရားရှင်ရှိရာရတ်သို့ဥပသင်္ကမိချင်းကပ်ခဲ့ပါပြီဥပသင်္ကမိတ်တော်ချင်းကပ်ပြီးပြီဘဂွန္တမြတ်စွာဘုရားကိုဘိဝတ္တတော်အလွန်ယူသေးစွာရှိခိုးပြီးဧကမန္တန်တင့်တင့်လျှောက်ပတ်သောအရက်၌အထာတိရက်နေပါပြီဧကမန္တန်တင့်တင့်လျှောက်ပတ်သောအရက်၌ထိတာခေါ်ရက်နေသောတာတိဝတာထိုနှစ်သားသည်ဘဂွန္တမြတ်စွာဘုရားကိုဂါထာယဂါထာဖြင့်ဣဇဘာတိမေးလျှောက်ထားခဲ့ပါပြီတဲ့အဓိပ္ပာယ်လေးကတည်တည်ချာချာလေးနားထောင်လိုက်မယ်ဆိုရင်ဘာမှနားမလဲစရာမရှိဘူးနော်အာပြောတာတော့ဒိဗေကရှင်မကတ္တပဖေဟာတဲ့တခါတုန်းကနတ်သားတစ်ပါးဟာညတန်းကောင်ရန်ချင်းရသော်ဘုရားရှိရာဇေတဝန်ကျောင်းတိုက်ကို
တကြောင်လုံးကိုထိန်းလင်းတော့သူ့ရဲ့နှတ်တို့ရဲ့တကူအလင်းရောင်နဲ့နော်ဖန်တီးပြီးတော့မြတ်စွာဘုရားကြီးကိုချဉ်ကပ်မြတ်စွာဘုရားကြီးရောက်တော့သူမတ်တရက်ပြီးတော့မြတ်စွာဘုရားကိုမေးခဲ့တာကာထာလေးတစ်ပုဒ်နဲ့သူမေးမှာအဲ့ဒီနတ်သားဘယ်ရောက်လာတာတော့နော်တရားမင်းကဆီလွတ်လို့ရောက်လာတာတရားမင်းကဘာလို့ဆီလွတ်တာတော့နော်မင်္ဂလာတရားဆိုတာဘာကိုပြောတာလဲဆိုတဲ့ပြဿနာကသူတို့တာဝတိနာနတ်ပြည်အထိရောက်လာလို့ဟုတ်လားဒီမင်္ဂလာတရားကိုမဟုတ်ခင်တုန်းကမင်္ဂလာတရားဆိုတာဘာတဲ့မင်္ဂလာဆိုတာဘာတဲ့ဆိုတော့မင်္ဂလာနဲ့ပတ်သက်ပြီးတော့နော်လူပြောသူပြောနော်ဟိုလူကပြောဒီလူကပြောကိုကြိုက်တယ်လို့ပြောနေကြတယ်ကောလာဟလတွေကလောကမှာလွင့်နေတယ်လူတွေကညင်းညတယ်ခုံညတယ်အဲ့ဒါလူတွေတွင်နေမဟုတ်ဘူးနတ်ပြည်အထိအဲ့ဒီပြဿနာရောက်တယ်အကျဉ်းအဖြစ်လူတွေအဲ့ဒီတုန်းကပြောဆိုနေကြတယ်မင်္ဂလာဆိုတာနော်ကိုထင်ရထင်ရပြောနေကြတဲ့အတိဘယ်တွေနဲ့ဟုတ်လားကြံမြအဖြစ်မင်္ဂလာ၃မျိုးလို့နားလည်ရမယ်ဒါသူတို့လွဲမားစွာပြောဆိုနေကြတဲ့မင်္ဂလာတွေပေါ့နော်အဲ့ဒါကဘာလဲဆိုတော့ဒါကောင်းတဲ့ကိုနည်းနည်းလေးမှတ်ရမယ်ဒီဥစ္စာကြတော့ဒိဋ္ဌမင်္ဂလာတုဒ္ဒမင်္ဂလာမုဒ္ဒမင်္ဂလာဒိဋ္ဌဆိုတာမြင်တာကိုပြောတာတုဒ္ဒဆိုတာကြားတာကိုပြောတာမုဒ္ဒဆိုတာအနံ့ရတာစားတောက်တာတွိထိတာသုံးခုပေါင်းပြီးတော့ပြောတာအနံ့ကလည်းပဲနှာခေါင်းထဲကိုရောက်မှကာဏပတာဒနဲ့ထိမှအနံ့ကိုသိတာအဲ့လိုပဲအရသာလည်းပဲရတ္တယုံနဲ့ရှားနဲ့ထိမှသိတာဘုဒ္ဓဘာလည်းပဲကာယပတာဒနဲ့ထိမှသိတာတွိထိမှသိနိုင်တဲ့အရာမလို့သူ့ကိုမုဒ္ဒဆိုတာထဲမှာပေါင်းလိုက်တာအဲ့လိုမျိုးတော့ဒိဋ္ဌာတုဒ္ဒမုဒ္ဒမြင်တာကြားတာတွိထိတာဟုတ်လားမင်္ဂလာ၃မျိုးကအကျဉ်းမြတ်တာပဲဒီ၃မျိုးကိုအခြေခံထားတာဆိုကြပါစို့မနဲ့လင်းလာတယ်ဟာမင်္ဂလာရှိတာလေးကောင်းတဲ့အစင်လေးလှတာပတာလေးမြင်ရတယ်အမလေးမင်္ဂလာရှိလိုက်တာဟာရုပ်ဆိုးဆိုးကြီးမြင်ရတယ်ကျက်တည်မင်္ဂလာမရှိတာကြီးမြင်ရတယ်ဆိုတာပါမင်္ဂလာမရှိဘူးမြင်တာနဲ့ပတ်သက်ပြီးတော့အမျိုးမျိုးကြိုက်တလောက်ချဲ့ထွင်ပြီးတော့စဉ်းစားပြောနေကြတာပဲဟုတ်လားနောက်ကြားတယ်ဆိုကြသူမနဲ့ခင်ကြီးတာတယ်ဟာဘာဖြစ်တယ်ဘလို့အတန်ဒီကြားလိုက်တယ်အမလေးငှက်ဆိုးထိုးတာမင်္ဂလာမရှိဘူးဒါအတန်ကိုဆွဲပြီးတော့ပြောနေကြတာလေဟုတ်လားအဲ့လိုပဲဗာလေးများစားလိုက်ရတယ်ဟာမင်္ဂလာရှိလိုက်တာစားလိုက်ရတာဘလို့အနံလေးရတယ်ကောင်းလိုက်တာအဓိကဘာတွေပေါ်အခြေခံပြီးတော့မင်္ဂလာကိုတတ်မှတ်နေကြတာလေမြင်တာကြားတာတွေ့ထိတာပေါ်မှာအခြေခံပြီးတော့မင်္ဂလာကိုကိုးနားလေသလိုကိုးထင်သလိုပြောနေကြတာကိုးထင်တာကိုတော့အမှန်ပေါ့ကိုးထင်တာမှန်ပြီဆိုရင်ဗာလေသူများထင်တာသူများပြောတာမှားပေါ့အဲ့ကျညင်းညပေါ့ဒါပဲလေလောကရဲ့သဘာဝဟုတ်လားညင်းညခုံညမင်္ဂလာဆိုတာဘာလူတက်ကြီးလုပ်ပြီးတော့ပြောတဲ့လူတွေလည်းအများကြီးရှိမယ်ပေါ့ဟုတ်လားဒါပေမဲ့သူတို့ဘာတွေပဲပြောပြောသူတို့တတ်မှတ်နေတဲ့မင်္ဂလာဆိုတာကဘယ်ထဲမှာပဲအကျုံးဝင်နေတော့ဒီသုံးမျိုးထဲမှာပဲအကျုံးဝင်နေတယ်အဲ့ဒါအဲ့ဒီပြဿနာလူလောကနဲ့မကဘူးနတ်ပြည်ထိရောက်တယ်တဲ့လူတို့ရဲ့เนาะအချိန်နဲ့တက်တန်းနဲ့ပြောမှဆိုရင်7နှစ်တောင်ကြာတယ်လို့ဆိုတယ်ဘယ်သူမှအဲ့ဒါတိတိကျကျလည်းပဲသတ်မှတ်ပြီးတော့မပြနိုင်ဘူးဘယ်သူမှလည်းပဲအဲ့ဒါကိုအထိပ္ပယ်ရှိရှိသဘာဝကျကျเนาะပြည့်ညတ်မပေးနိုင်ဘူးမှတ်ချက်မပေးနိုင်ဘူးပေါ့เนาะမှတ်ချက်ချမပေးနိုင်ဘူးဒါမှမင်္ဂလာပါလို့မလုံးနိုင်အဲ့ဒါနဲ့အဲ့ဒီပြဿနာနဲ့တိတိရောက်တော့မှတရားမင်းကအဲ့ဒီနတ်သားတစ်ပါးကိုမြတ်စွာဘုရားကြီးကိုရှေ့လွတ်ပြီးတော့မေးလျှောက်ခိုင်းလို့အဲ့ဒီနတ်သားကမြတ်စွာဘုရားကြီးကိုရောက်လာပြီးတော့မေးတာအဲ့ဒါလေးကိုရှင်အနန္ဒာကအစချီပြီးတော့ရှင်မကတ္တပကိုပြောပြတာဧဝံမေတုတ္တံဆိုတာဟုတ်လားကာထာယဧဇဘာတိကာထာဖြင့်မေးလျှောက်တယ်တဲ့ဘလို့မေးလျှောက်တော့ဟောအခုမေးလျှောက်မှဟာလည်းပဲမြတ်စွာဘုရားဟောတာမဟုတ်သေးဘူးနတ်သားမေးတဲ့ကာထာဘဟုဒေဝမနုဿာသမင်္ဂလာနိအစိန်တေယောအာကင်ခမာနာတုဋ္ဌာဏံဗျူဟိမင်္ဂလမုတ်တမံလူတိုင်းရနော်အတိဘယ်ပါတော့ဗန္ဒီမြတ်စွာဘုရားတုဋ္ဌာဏံခုဘဝနောင်ခါချမ်းသာသည်အဖြစ်သို့အာကင်ခမာနာလိုလားတောင့်တကြကုန်သောဘဟုများစွာကုန်သောဒေဝါစနတ်ပြမတို့သည်၎င်းမနုဿာစလူတို့သည်၎င်းမင်္ဂလာနှင့်ကြီးပွားချမ်းသာကြောင်းမင်္ဂလာတို့ကိုအစိန်တယုံကြံတွေးစဉ်းစားခဲ့ကြပါကုန်မည်တွန်ရှင်တော်မြတ်ဘုရားသည်ဥတ္တမကောင်းမြတ်လှစွာသောမင်္ဂလာမင်္ဂလာတရားကိုပြုဟိဟောကြားတော်မူပါဗျာတဲ့ရသော်ဗျာတဲ့လူတွေရောနတ်တွေရောเนาะများစွာသောဒီတတ္တဝါတွေဟာเนาะကြီးပွားကြောင်ချမ်းသာကြောင်ဖြစ်တဲ့မင်္ဂလာတရားအဲ့ဒါကိုသူအတိဘယ်ဘလိုလေးဖွင့်တော့သုထာဏံเนาะသုထာဏံဆိုတာအခုရောနောင်ရောချမ်းသာသည်ဤအဖြစ်အခုလည်းပဲချမ်းသာမယ်နောင်မှလည်းပဲချမ်းသာမယ်ချမ်းသာကြောင်တရားပေါ့เนาะမင်္ဂလာတရားကိုဒါသူနားလေသလိုလေးပြောတာအဲ့ဒီမင်္ဂလာတရားကိုကြံစီစဉ်းစားခဲ့ကြတယ်ဒါပေမဲ့အဖြေသိလားမသိဘူးအဲ့ဒီမင်္ဂလာတရားကိုခုမြတ်စွာဘုရား
ောပါလို့မြတ်စွာဘုရားကိုတောင်းပန်လို့အဲ့ဒီမှာမြတ်စွာဘုရားဘယ်ကနေစပြီးတော့ဟောမလို့အတေဝနာစပါဠာဏပန္တိတာနိစတေဝနာပူဇာစပူဇာနေရတဲ့ဣတမင်္ဂလမုဒ္ဓမဒါမြတ်စွာဘုရားပထမဆုံးစပြီးတော့ဟောတဲ့ကာထာပါနော်မင်္ဂလာတရား38ပါးမြတ်စွာဘုရားဟောမိတ်အထဲကဒါပထမဦးဆုံးမင်္ဂလာ3ပါးပေါ့ပထမဦးဆုံးဟောပြီဆိုရင်တော့ဒါအရေးအပါဆုံးကိုရှင်းတန်းတင်ထားတယ်လို့လည်းပဲရည်ပူရာအဖြစ်နားလည်နိုင်တယ်ပေါ့အဲ့လိုပြောလို့နောက်ပြောတဲ့မင်္ဂလာတွေကအရေးမပါဘူးလို့ဆိုလိုတာတော့မဟုတ်ဘူးเนาะစကားရဲ့အဓိပ္ပာယ်လေးကိုဆိုလိုရက်လေးကိုနည်းနည်းလေးတော့တက်တက်ကွဲကွဲနားလည်ဖို့လိုမယ်ဟုတ်လားအေးအဲ့တော့ဒါကလူဘဝကြီးစပြီဆိုတဲ့ကခုနကတည်းကဖုံဖုံပြောရတယ်လေမင်္ဂလာတရားဆိုတာဘောကစာရဲရစာဘောကဆုံးသည့်အထိသူ့အရွယ်လေးနဲ့သူ့အဆင်လေးနဲ့အကန့်အကန့်ဒီရှုထောင့်တွေကကြည့်ရင်လည်းပဲသူကစိတ်ဝင်စားတယ်အလွန်ကောင်းတယ်เนาะမင်္ဂလာ38ဖြာအလေလောက်မှာလူဘဝလေအလေလောက်မှာရောက်နေတဲ့အနေအထားမျိုးနဲ့အံဝင်ကွင်ကြသွားကြနေတာမိဘဖြစ်မဲ့အရွယ်ရောက်ရင်မိဘဝတ္တရားလာလိမ့်မယ်အဲ့ဒီမှာဟုတ်လားသားသမီးဖြစ်တဲ့အရွယ်တုန်းကသားသမီးဝတ္တရားပညာသင်ရမယ့်အနေအထားအရွယ်တုန်းအရွယ်ဆိုရင်ပညာသင်ရမယ့်မင်္ဂလာလာလိမ့်မယ်အသက်ကြီးလာတဲ့လောကဓာတ်တွေကိုခံနိုင်ရှိအောင်ဘလို့လုပ်မယ်ဟာအကုန်လုံးသူ့အစီနဲ့ဒါမြတ်စွာဘုရားမှုလို့တာဒီဥစ္စာကိုအစီအစဉ်နေကြတကယ်တမ်းဟောနိုင်တာဟုတ်လားဒါကြောင့်ဒီမင်္ဂလာသုတ်တရားဒေသနာတစ်ခုကိုသာလင်းကျွန်းကျွန်းကျင်ကျင်နော်တကယ်ကိုပြည့်ပြည့်စုံစုံကြည်ကြည်ပြတ်ပြတ်နားလည်ထားမယ်ဆိုရင်ဒါအလွန်မင်းကိုပဲတရားဓမ္မနဲ့ပတ်သက်ပြီးတော့ပြည့်စုံတဲ့လူတယောက်လို့ဆိုနိုင်မယ်လို့ဘုံဘုံထင်တယ်ဟုတ်လားဒါကြောင့်သေသေးချာချာလေးအသေးစိတ်ပြီးတော့ပြောမယ်ဘယ်နှညာပြောပြမလဲဘယ်နှညာအထိပြောပြမလဲတော့မသိဘူးပေါ့နော်အဲဒီနေ့တော့တပားတော့ပြည်တံကောင်းရဲ့လို့တော့အောက်မေ့ထားတယ်ဟုတ်လားအဲ့ဒါပထမဦးဆုံးမင်္ဂလာ3ပါးအတေဝနာစပါဠာဏပန္တိတာနိစတေဝနာပူဇာစပူဇာနေရနဲ့ဧတမင်္ဂလာမုဒ္ဒမဒါလေးတွေရုပ်ပေါ်သစ္စာဆိုလို့ရတယ်။ဒါဟာမင်္ဂလာတရားဆိုတာတကယ်မှန်တယ်။အဲ့တော့ဒီဒေသနာလေးကိုအရင်ဖုံဖုံအနေအထိပဲလေးပြန်ကြည့်မယ်နော်။ဒေဝဗုဒ္ဓနတ်သာတဲ့။ဘာလနဲ့လူမိုက်တို့ကိုရာအတေဝနာစအကျင့်မပေါင်းသင်မမိဝဲခြင်းတည်း၎င်း။ဘာလပန္တိတာနပညာရှိသူတော်ကောင်းတို့ကိုရာတေဝနာစအကျင့်ပေါင်းသင်မိဝဲခြင်းတည်း၎င်း။ပူဇနေရနပူဇော်တိုက်သောသူတို့ကိုရာပူဇာစအကျင့်ပူဇော်ခြင်းတည်း၎င်း။အထိရှိဧတံဤတရားသုံးပါးတည်းကဥတ္တမကောင်းမြတ်လှစွာသောမင်္ဂလာတရားပေ၏တဲ့။နော်။လူမိုက်ဆိုရင်ရှောင်းတည်လွဲလို့မမိဝဲနဲ့ကင်းအောင်နေပညာရှိကိုအရှိတွဲလို့မိဝဲစည်းကနေယူစေ။သုံးပါးယတနာမိပါများနဲ့ဆရာသမားကိုပူဇော်လေ။ဟင်ကောင်းလိုက်တာနော်။အဲ့ဒီမင်္ဂလာသုံးပါးဟုတ်လားမင်္ဂလာသုံးပါးဒါစပြီးတော့မြတ်စွာဘုရားဟောလိုက်တယ်။အဲ့ဒါဒီကနေ့ညအတေဝနာစဘာလနာကိုပြောမှာပါ။အဲ့ဒါအဲ့ဒီအတေဝနာစဘာလနာကိုမပြောသေးခင်ပါမင်္ဂလာဆိုတာဘာလဲဆိုတာလေးကိုဖုံဖုံတို့ပြောရမယ်ပေါ့နော်မင်္ဂလာဆိုတာဘာတော့စောစောကလူတွေကထင်မိထင်ရတွေပြောတာတော့ကောင်းတာလေးမြင်ရင်ကောင်းတာလေးကြားရင်ကောင်းတာလေးစားတော့တွေ့ရထိရရင်မင်္ဂလာလို့ပြောကြတာပေါ့နော်ဒီနေ့မှာမြတ်စွာဘုရားရဲ့အလိုတော်ကြဒီမင်္ဂလာဆိုတဲ့စကားလုံးလေးရဲ့အဓိပ္ပာယ်ကဘလို့ရှိလဲနော်မင်္ဂလန္တိမဟန္တိဣမေဟိတထာနိမင်္ဂလာနိတဲ့ဟောမင်္ဂလာရဲ့အဓိပ္ပာယ်သေချာမှတ်မယ်နော်ဣမေဟိဤတရားတို့ဖြင့်တတ္ထာနိတတ္တဝါတို့သည်မင်္ဂလန္တိမဟန္တိတိုးတက်ကြီးပွားချမ်းသာကြလေကုန်၏ဒါကြောင့်မို့လို့မင်္ဂလန္တိမင်္ဂလာလို့ခေါ်တယ်ဒီတရားတွေနဲ့တတ္တဝါတွေဟာကြီးပွားဖို့ချမ်းသာဖို့เนาะလုံးကြရတယ်ဒါကြောင့်ကြီးပွားခြင်းချမ်းသာခြင်းရဲ့အကြောင်းတရားမို့လို့ဒါတွေကိုမင်္ဂလာလို့ခေါ်တယ်အဲ့ဒါကိုပို့ပြီးတော့ရှင်းအောင်ဒီမင်္ဂလာတုတ်ကိုဖွင့်ဆိုတဲ့အထက်ကရာတွေကစကားဆိုပြီးတော့ဒီတပြေကံစလို့ဤထည့်ရေးထားတယ်ပေါ့နော်မင်္ဂလန္တိအဋ္ဌိကာရဏဟောဋ္ဌိကာရဏသဗ္ဗတံပတိကာရဏနော်မင်္ဂလန္တိမင်္ဂလာဆိုတာတဲ့အဋ္ဌိကာရဏနော်ပြီးစီးခြင်းရဲ့အကြောင်းတရားတဲ့ကောင်းတာတွေပြီးစီးသွားအောင်နော်အောင်မြင်သွားအောင်ပြီးစီးတယ်ဆိုတဲ့စကားတွေအောင်မြင်သွားတယ်ဆိုတဲ့စကားပို့ပြီးတော့နားလည်လွှဲတယ်ဟုတ်လားမပြီးစီးဘဲနဲ့အောင်မြင်လို့ပြောမလားနော်ကိုလိုချင်တာလေးရအောင်ရှာနိုင်တယ်ရသွားတယ်ဒါအောင်မြင်မှုရတယ်ပေါ့နော်စာမွေးဖြေလိုက်တယ်အောင်သွားတယ်စီပွားရေးရှာတယ်ရသွားတယ်ဟုတ်လားအောင်မြင်မှုပြီးစီးမှုအဋ္ဌိကာရဏပြီးစီးခြင်းရဲ့အကြောင်းနဲ့ဟောဋ္ဌိကာရဏကြီးပွားခြင်းရဲ့အကြောင်းနဲ့ကောင်းတာတွေအများကြီးတိုးလာတာကိုကြီးပွားတယ်လို့ပြောတာဟုတ်လားကောင်းတာတွေကိုလိုအပ်ချက်ပြည့်စုံသွားတာကိုပြီးစီးတယ်လို့ပြောတာအဲ့ဒီဟာတွေခဏခဏပြီးစီးပြီးတော့ခဏခဏအများကြီးဖြစ်ဖြစ်လာတာကိုဟောဋ္ဌိကြီးပွားတယ်လို့ပြောတာနောက်ဆုံးဗာနဲ့ချုပ်တာတော့တပ္ပတံပတိကာရဏအလုံးစုံသောပြည့်စုံခြင်းရဲ့
အကြောင်းတရားတဲ့ကောင်းတာတွေအကုန်လုံးပြည့်စုံခြင်းရဲ့အကြောင်းတဲ့အဲ့ဒါကိုမင်္ဂလာလို့ခေါ်တာတဲ့အဲ့လို့ဆိုရင်မင်္ဂလာဆိုတဲ့စကားလုံးလေးရဲ့အဓိပ္ပာယ်ကိုနားလည်ပြီနော်ပြည့်စည်ခြင်းကြီးပွားခြင်းအလုံးစုံပြည့်စုံခြင်းရဲ့အကြောင်းတရားတဲ့ဂိုင်ဘလောက်ကြီးကျယ်တော့နော်လူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာထိချမ်းသာဒုက္ခမျိုးစုံပြည့်စည်သွားမယ်ကြီးပွားသွားမယ်အလုံးစုံပြည့်စုံသွားမယ်ဒါကိုဘာလို့ခေါ်တော့မင်္ဂလာတရားလို့ခေါ်တာတဲ့ဟုတ်လားအဲ့လိုဆိုလို့ရှိရင်အဲ့ဒီလိုမျိုးကြီးပွားစေတတ်တဲ့နော်ပြီးစီးစေတတ်တဲ့ကြီးပွားစေတတ်တဲ့အလုံးစုံကိုပြည့်စုံသွားစေတတ်တဲ့မင်္ဂလာတရားဘယ်နှပါးရှိတော့38ပါဟုတ်လားအဲ့ဒါဒီကနေ့ညပါပြောမှာတော့အသေးဝနာစပါဠနံဟုတ်လားအသေးဝနာစပါဠနံလူမိုက်တွေကိုအပေါင်းအဘူးဆိုတဲ့မင်္ဂလာဟုတ်လားကြီးပွားခြင်းနဲ့ချမ်းသာခြင်းနဲ့ဆိုရင်လူမိုက်ကိုမပေါင်းနဲ့ပေါ့နော်အဲ့တော့ဒီနေရာမှာတစ်ချက်စဉ်းစားရရှိတာကလူမိုက်ကိုမပေါင်းအဘူးလို့ပြောပြီးတဲ့နောင်နာကတ်နေတဲ့မင်္ဂလာပါတော့ပန္တိတာနေစသေဝနာပြန်ရှိကိုပေါင်းရမယ်လို့ဟောပထမမင်္ဂလာကကန့်ကွက်တာရှောင်ကျင်ခိုင်းတာဒုတိယမင်္ဂလာကတိုက်တွန်းတာလှုပ်ခိုင်းတာမြင်အောင်ကြည့်နော်ပထမမင်္ဂလာကဘာလှုပ်ခိုင်းတာရှောင်ခိုင်းတာရှောင်မမင်္ဂလာဖြစ်မှာဒုတိယမင်္ဂလာလှုပ်ခိုင်းတာလှုပ်မကိုမင်္ဂလာဖြစ်မှာအဲ့တော့ပုံပုံတို့မြင်အောင်ကြည့်ကြည့်လိုက်နော်ဒီရှောင်ကျင်မှုနဲ့နော်ဆောင်ရွက်မှုဘယ်ဟာရေးကြီးလဲဆိုရင်ရှောင်ကျင်မှုကပို့ပြီးတော့ရေးကြီးတယ်ပို့ပြီးတော့ရှင်းအောင်ပုံပုံပြောမယ်နော်လောကမှာမလှုပ်တဲ့တာရှိတယ်လှုပ်တဲ့တာရှိတယ်မလှုပ်တဲ့နာကိုမလှုပ်ဖို့ကလှုပ်တဲ့နာကိုလှုပ်ဖို့တဲ့ပို့ပြီးတော့အရေးကြီးတယ်ပို့ပြီးတော့ရှင်းအောင်ပြောမယ်မကောင်းနာကိုရှောင်ဖို့ကကောင်းနာကိုဆောင်ရွက်ဖို့ထက်ပို့ပြီးတော့အရေးကြီးတယ်ဒါကြောင့်မြတ်စွာဘုရားရဲ့အစိုးရမှာနှစ်ချုပ်ကိုလေ့လာကြည့်တဲ့အခါမှာဘယ်လိုတွေ့တော့တဘပပတအကရဏမကောင်းနာမှန်သမျှမလှုပ်ရဘူးကုသလတုပတံပရာကောင်းနာမှန်သမျှလှုပ်ရမယ်သစိတ်တပိယောတပဏကိုယ်စိတ်ကိုဖြူအောင်ထားဟုတ်အခုလည်းပဲတဘောတဘာဝလေးကအဲ့လိုလေးကတ်ပြီးတော့သွားနေတာဟုတ်လားလူမိုက်ကိုမပေါင်းရဘူးပညာရှိကိုပေါင်းရမယ်နော်တကယ်ကိုဂုံရှိတဲ့အည်သွေးရှိတဲ့မြင့်မြတ်တဲ့အရာတွေကိုစိတ်ထဲကတန်ဖိုးထားပြီးတော့မျက်နှိုးပြီးတော့ပူဇော်မှုပြုရမယ်ဆိုလိုတာကမျက်နှိုးသိတဲ့အရာကိုမျက်နှိုးထည့်ရမယ်တန်ဖိုးရှိတဲ့အရာကိုတန်ဖိုးထားထည့်ရမယ်တန်ဖိုးရှိတာကိုတန်ဖိုးရှိမှတိမှလည်းပဲတန်ဖိုးကထားမှာပေါ့နော်ပူဇာစပူဇာနေရာနဲ့ကျတော့အဲ့ဒါကအကျေပြောမယ်ပေါ့ဟုတ်လားဒီမင်္ဂလာ၃ပါးက၃ညနဲ့တောင်မှမနေပြောရမယ့်အနေအထားမှာရှိတယ်။ဟုတ်လား။အဲ့တော့ပထမစဉ်းစားသိချင်တာကရှောင်ရံနဲ့ဆောင်ရံကိုမြတ်စွာဘုရားဘာလို့အရင်ပြောလိုက်တော့ရှောင်ရံကိုအရင်ပြောတာနော်။ဟုတ်လား။ဘာလို့ဆိုမရှောင်နိုင်ရင် तू ကဆင်းရဲမှာ။ဆောင်ရံကမဆောင်နိုင်ရင် तू ကမချမ်းသာတာပဲရှိမယ်။သဘောပေါက်လား။ဟုတ်လား။ရှောင်ရံကမရှောင်နိုင်ဘူးဆိုရင်ဘာဖြစ်မှာတော့ဆင်းရဲမှာလေ तू က။အဲ့တော့ဆင်းရဲမှာနဲ့မချမ်းသာမှာနဲ့ဘယ်ဟာကပို့ပြီးတော့အရေးကြီးတော့ဆိုဆင်းရဲမှာအရေးကြီးတာပေါ့ဆင်းရဲမှာရပို့ပြီးတော့ကြောက်เสียရှိတာပေါ့ဟုတ်တယ်မို့လားအင်းဒါကြောင့်မို့လို့အသေးဝနာစပါလာနာရှေ့တန်းတင်ထားတာပေါ့နော်အဲ့လိုဆိုရင်လူမိုက်ကိုမပေါင်းရဘူးလူမိုက်ကိုမပေါင်းရဘူးဆိုတဲ့ဒီမင်္ဂလာတရားကိုပုံပုံတို့အစီအစဉ်လေးချပြီးတော့ပြောမယ်နော်ကျန်တဲ့အချိန်လေးမှာအချိန်ကနိုင်ဝတ်တောင်ရှိသွားပြီအသေးဝနာစပါလာနာအခုမှစတာရှိသေးဟုတ်လားအင်းအဲ့တော့အသေးဝနာစပါဠနံကိုလူမိုက်ကိုမပေါင်းရဘူးဆိုတာကိုဖုံဖုံတို့နှစ်ပိုင်းခွဲပြီးတော့ပြောမယ်ပေါ့နော်ပထမတစ်ပိုင်းကဘာပြောလဲဆိုတော့လူမိုက်ဆိုတာဘာလဲလူမိုက်ရဲ့အဓိပ္ပာယ်ဟုတ်လားနောက်တစ်ပိုင်းကလူမိုက်ကိုဘာဘူးလို့မပေါင်းနဲ့လို့မြတ်စွာဘုရားရှောင်ခိုင်းတာလေအဲ့ဒါလိုလေးဖုံဖုံတို့အကျိုးသိအကြောင်းသိလေးပြောရင်ပို့ပြီးတော့ရှင်းမယ်ပို့ပြီးတော့လည်းမှတ်မိလွယ်မယ်ပေါ့နော်နံပါတ်1လူမိုက်ဆိုတာဘာလဲလူမိုက်ရဲ့အဓိပ္ပာယ်လူမိုက်ဆိုတာဘယ်လိုလူကိုပြောတာတော့နံပါတ်1လူမိုက်ကိုဘာကြောင့်ရှောင်ခိုင်းတာတော့ဒါပါပဲဟုတ်လားအဲ့လိုဆိုရင်လူမိုက်ဆိုတာဘာလဲတဲ့လူမိုက်ရဲ့အတိတ်ပဲလူမိုက်ဆိုတာလည်းဂျိုးပေါက်နေတာမဟုတ်ဘူးလေဒါပေမဲ့လူမိုက်လို့တည်ကြောင်းအမှတ်လက္ခဏာရှိတယ်လက္ခဏာဆိုတဲ့စကားလုံးလေးကြားဖို့မယ်နမိတ်ဆိုတဲ့စကားလုံးလေးကြားဖို့မယ်လက္ခဏာဆိုတာဒါလို့တည်ကြောင်းအမှတ်အသားနမိတ်ဆိုတာလည်းအဲ့ဒါနဲ့သိပြီးတော့အတိတ်ပဲမထူပါဘူးသူကအမှတ်အသားတစ်ခုဒါလို့တည်ကြောင်းဆိုကြပါစို့အမေလာတယ်ဆိုလို့ရှိရင်အမေရဲ့ပုံကိုမြင်လိုက်တာနဲ့ဖုံဖုံတို့ကသိတယ်လေဟုတ်လားသေးသေးကုန်းကုန်းဖြူဖြူဒါသူ့ရဲ့အမေလို့သိနိုင်ကြောင်းအမှတ်အသားတစ်ခုပေါ့ဟုတ်လားဥက္ကလာတယ်ဆိုဥက္ကပုံကိုဖုံဖုံတို့ကမှတ်ထားပြီးသားမြင်လိုက်တာနဲ့ဒါဥက္ကလို့သိတယ်ဥက္ကလို့သိကြောင်းအမှတ်အသားပေါ့ဟုတ်လားအခုလည်းမြတ်စွာဘုရားအဲ့လိုဟောတယ်နော်ဘာလပဏိတာသုတ်ဆိုပြီးတော့ဖုံတို့ဥပရိပဏာတာပါဠိတော်မှာအလွန်ထင်ရှားတဲ့ငရဲခမ်းတွေအကြောင်းကိုပြောထားတဲ့သုတ်တန်ကြီးတစ်ခုရှိတယ်အဲ့ဒီမှာဘယ်ကနေစပြောလဲဆိုတော့လူမိုက်ကနေစပြောတယ်
တော့ဒီနေ့မှာနေဘိခွေဘာလတ္တဘာလလက္ခဏာနေဘာလနိမိတ်တာနေဘာလပဒါနာနေဘုံမှာဒီစကလုံးလေးတွေကိုကြိုက်တယ်အတိပ္ပယ်ကဘာပြောလဲဆိုယဟန်တို့တဲ့လူမိုက်ရဲ့လက္ခဏာလူမိုက်ရဲ့အမှတ်အသားလူမိုက်ရဲ့လုပ်ငန်းစဉ်ဟာ၃မျိုးရှိတယ်တဲ့လူမိုက်အကြောင်းပြောတာပေါ့နော်လူမိုက်ရဲ့လက္ခဏာဟုတ်လားလူမိုက်ရဲ့အမှတ်အသားနော်လူမိုက်ရဲ့လုပ်ငန်းစဉ်လူမိုက်ကဘာတွေလုပ်တုံးပေါ့ဒါကိုကြည့်ပြီးတော့လူမိုက်လို့ဘလိုလို့သိနိုင်မှာတော့လူမိုက်ကိုဒါလူမိုက်လို့သိနိုင်ကြောင်းလက္ခဏာအမှတ်အသားပေါ့နော်အဲဒါလူမိုက်ကိုအဲ့လိုအဓိပ္ပာယ်ဖွင့်အဲ့တော့လူမိုက်လို့သိနိုင်တဲ့လက္ခဏာလူမိုက်ရဲ့အမှတ်အသားလူမိုက်ရဲ့လုပ်ငန်းစဉ်ဟာဘယ်လောက်ရှိအောင်ဆိုတော့၃မျိုးရှိတယ်တဲ့ဒီနေ့မှနေအဲ့ဒီ၃မျိုးကိုကြည့်ပြီးတော့လူမိုက်လို့သိနိုင်တယ်ပေါ့အဲ့ဒီ၃မျိုးကလူမိုက်လက္ခဏာလူမိုက်အမှတ်အသားလူမိုက်ရဲ့လုပ်ငန်းစဉ်ပဲတဲ့ဘာ၃မျိုးတော့၃မျိုးကနော်ဒုစိန်တိတစိန်တိစာဟုတ်ဒီဒုဗ္ဗတိတပါတိဒုက္ခရကမ္မကာရီလူမိုက်ဟာတွေးပြီဆိုရင်မကောင်းတာတွေပဲတွေးရတဲ့ကိုယ်ထိခိုက်စေမဲ့သူများကိုထိခိုက်စေမဲ့ဆင်းရဲစေမဲ့မကောင်းတာတွေပဲတွေးရတဲ့ဒုစိန်တိတစိန်တိနောက်ဒုဗ္ဗတိတပါတိတဲ့ပြောပြီဟေးဆိုရင်လည်းမကောင်းတာပဲပြောတယ်အကျိုးမရှိတာပဲပြောတယ်ဆင်းရဲကြောင်းပဲပြောတယ်အကျိုးမဲ့တာတွေပဲသူ့နှုတ်ကထွက်တယ်ဟုတ်လားလုတ်ပြီဟေးဆိုရင်ဟောတဲ့ဟောဒုက္ခတကမ္မကာရီကိုယ်ထိခိုက်စေမဲ့သူများကိုထိခိုက်စေမဲ့ဆင်းရဲစေမဲ့မကောင်းတဲ့အလုပ်ကိုပဲလုပ်တယ်တဲ့သုံးချက်နော်တွေးပြီဆိုရင်မကောင်းတာပဲတွေးတယ်ပြောပြီဆိုရင်မကောင်းတာပဲပြောတယ်လုပ်ပြီဆိုရင်ကောင်းတာပဲလုပ်တယ်တဲ့အဲ့ဒါလူမိုက်ရဲ့လက္ခဏာလူမိုက်ရဲ့အမှတ်အသားဒါလူမိုက်ရဲ့လုပ်ငန်းစဉ်ပဲတဲ့အဲ့ဒါကိုကြည့်ပြီးတော့ဘုန်းဘုန်းတို့ဟာဒီလိုဟာလူမိုက်လို့သိနိုင်နေတဲ့ဒါကမြတ်စွာဘုရားကိုတော်တိုင်လူမိုက်ရဲ့သဘောသဘာဝလေးကိုပြောတာနောက်ဒီကျမ်းစာတွေထဲမှာမြတ်စွာဘုရားရဲ့အလိုတော်ကြလူမိုက်ရဲ့အတိပ္ပယ်လေးတွေကိုဖွင့်ထားလဲရှိတယ်အဲ့ဒါလေးတွေကလည်းပဲအလွန်ပြောစရာကောင်းတယ်ဘာပြောတော့တွေအဋ္ဌိလူဏံတီတီပါလာတွေအဋ္ဌိအဋ္ဌဆိုတာအကျိုးစီးပွားတွေဆိုတာနှစ်မျိုးနော်လူဏံတီဆိုတာဖြတ်တောက်ပြစ်လိုက်တာဖြတ်စီးပြစ်လိုက်တာအကျိုးစီးပွားနှစ်မျိုးကိုဖြတ်စီးတဲ့လို့ဖြတ်တောက်တဲ့လို့လူမိုက်လို့ခေါ်တာတဲ့ဘာလဆိုတဲ့စကားလုံးလေးကိုသူတို့ဒါတရားနည်းအရာကြံထားတာပေါ့နော်ဘာလဆိုတဲ့စကားလုံးလေးကိုတွေအဋ္ဌိလူဏံတီတီပါလာနော်အကျိုးစီးပွားနှစ်မျိုးကိုဖြတ်တောက်ဖြတ်စီးတဲ့လို့လူမိုက်အဲ့တော့အကျိုးစီးပွားနှစ်မျိုးကဘာတုံးဆိုတော့ပစ္စုပန်အကျိုးစီးပွားနဲ့တန်တရာအကျိုးစီးပွားကုန်ပြီလေဟုတ်လားအခုလည်းပဲမချမ်းသာအောင်မကြည်ပွားအောင်ဟုတ်လားနောင်လည်းပဲမချမ်းသာအောင်မကြည်ပွားအောင်ချမ်းသာခြင်းကြည်ပွားခြင်းရဲ့အကြောင်းတရားတွေကိုလူမိုက်ကဘာလုပ်တတ်တုံးဖြတ်စည်းတတ်တယ်ဖြတ်တောက်တတ်တယ်တဲ့ကိုနော်ဟုတ်လားကိုအခုလည်းပဲဆင်းရအောင်လုပ်တာနောင်လည်းဆင်းရအောင်လုပ်တာဒါလူမိုက်ပဲနော်နောက်ထပ်သူဘာပြောတော့တွေးအနတ္ထီလန္တီတိပါလာဟောအကျိုးမဲ့နှစ်မျိုးကိုနော်ယူဆောင်တက်လို့လည်းပဲလူမိုက်လို့ခေါ်တယ်တဲ့အကျိုးမဲ့နှစ်မျိုးကဘာလို့ဆိုတော့အခုလည်းပဲအကျိုးမဲ့တယ်နောင်လည်းပဲအကျိုးမဲ့ပစ္စုပန်တန်တရားနှစ်ဖြာအကျိုးမဲ့ပေါ့နော်အကျိုးရှိတာလည်းပါလေအခုလည်းပဲအကျိုးရှိတယ်နောင်လည်းပဲအကျိုးရှိတယ်အဲ့တော့အနှစ်ချုပ်ပြောရရင်အကျိုးရှိတာကိုဖြတ်တောက်ပြီးတော့အကျိုးမဲ့တာကိုယူဆောင်လာတတ်တဲ့လူကိုလူမိုက်လို့ခေါ်တာတဲ့အဲ့တော့ကိုယ့်ရဲ့ကာယကံဝစီကံမနောကကိုပြန်စစ်ဆေးပေါ့နော်။နော်။ငါတွေးတာတွေငါပြောတာတွေငါလုပ်တာတွေကနော်အကျိုးရှိတာတွေကိုဖြတ်တောက်မိနေသလား။အကျိုးမဲ့တာတွေကိုသေဆောင်းလာနေသလား။အဲ့ဒါဆိုရင်တော့ကိုကဘယ်ထဲဝင်သွားမှာတော့။လူမိုက်စင်းထဲဝင်မှာနော်။စဉ်းစားတရားတစ်ခုရှိတယ်။လူမိုက်လို့ပြောလိုက်ရင်လူတိုင်းကငါတော့မပါဘူးလို့ထင်တာ။လူမိုက်ဆိုတာအရန်ကိုချိုးသွန်းပြီးတော့နော်တောင်းကျမ်းနေတဲ့နော်အချုပ်တို့ထောင်းတို့ဒီကိုပို့ရမယ်လူမျိုးလောက်ကိုပဲလူမိုက်လို့ထင်နေကြတာလူမိုက်လို့ပြောရင်ကိုတော့မပါဘူးပဲအဲ့လိုထင်ကြတာမဟုတ်လားအခုဒီအမြင်နဲ့မြတ်စွာဘုရားရဲ့ဒေသနာနဲ့ညှိလိုက်မယ်ဆိုရင်ဘုံဘုံတို့တွေရောလူမိုက်ရဲ့နေပဲအဝန်းဝိုင်းကလွတ်တလားဘယ်လွတ်မလို့ဟုတ်လားတခါတလေဒုစိန်တိတာစိန်တိမကောင်းတာလေးတွေကြံတာမရှိဘူးလားရှိတာပေါ့မကောင်းတာပြောတာမရှိဘူးလားဒုဗ္ဗတိတာပါတိဒုက္ခတာကမ္မကာတိမဟုတ်တာလေးတွေလုံမိတာလေးလေရှိသေးတာပဲအဲ့တော့အဲ့ဒီအခိုက်အတန့်မှာဖုံဖုံတို့တွေကဘာဖြစ်နေတော့လူမိုက်ဖြစ်နေနော်အကျိုးမဲ့တွေကိုတဲဆောင်းလာတယ်အကျိုးရှိတွေကိုဖြတ်တောက်တယ်အဲ့တော့ဖုံဖုံတို့ဘဝကဘာလဲဆိုတော့မိုက်တစ်ခါလင်းတက်လဲနေတော့နေတော့နော်အဲလူနဲ့အမိုက်ဓာတ်ကိုခွဲပြီးတော့မြင်ဖို့လိုရယ်နော်လူကအလကားမိုက်သွားတာမဟုတ်ဘူးအမိုက်ဓာတ်နဲ့ပေါင်းလိုက်လို့လူကမိုက်သွားတာမဟုတ်တဲ့အကြံမဟုတ်တဲ့အပြုံမဟုတ်တဲ့နော်အလုပ်တွေနဲ့ရောသွားတဲ့အချိန်မှာအဲ့ဒီလူကဘာဖြစ်သွားတာတော့လူမိုက်ဖြစ်သွားတာနော်ဟုတ်တဲ့အကြံဟုတ်တဲ့အပြောနော်ဟုတ်တဲ့အလုပ်နဲ့ပေါင်းမိသွားပြီဆိုရင်အဲ့ဒီလူကဖြစ်သွားမှာပညာရှိဖြစ်သွားမှာပေါ့ဟုတ်လားအတော်ပုထုဇဉ်တဘာဝနော်အမြဲတမ်းကြီးလဲမိုက်မနေတယ်လို့အမြဲတမ်းကြီးလဲပဲကောင်းနေမှာမဟုတ်ဘူးနော်
အဲ့တော့စဉ်းစားတဲ့အရှိတာကကောင်းတဲ့အချိန်တွေများဖို့မကောင်းတဲ့အချိန်တွေနည်းဖို့ကြိုးစားဖို့မလိုဘူးလားအင်းဒါလူမိုက်ရဲ့သဘောဒါဖုံဖုံပြန်ပြီးတော့ထပ်ပြီးတော့မပြောတော့ဘူးနော်ဦးစားပေးပြောချင်တာကဘာကြောင့်လူမိုက်ကိုရှောင်ကျင်ဖို့မြတ်စွာဘုရားကဆုံးမတာတော့လူမိုက်ကိုရှောင်ရင်ဘလို့အကျိုးကျေးဇူးတွေရမှာတော့လူမိုက်ကိုဘာကြောင့်ရှောင်ခိုင်းတာတော့အဲ့ဒါကိုဦးစားပေးပြီးတော့ပြောချင်တာဒါပေမဲ့လူမိုက်ရဲ့သဘောလေးကိုလည်းပဲအခြေခံကြကြနားလေသိင့်လို့ဒါကိုပြောပြတာနော်လူမိုက်ဆိုတာမကောင်းတာတွေးတယ်မကောင်းတာပြောတယ်မကောင်းတာလုပ်တယ်နော်အကျိုးရှိတာတွေနှစ်မျိုးကိုဖြတ်တော့ပြစ်တယ်အကျိုးမဲ့တာတွေနှစ်မျိုးကိုယူဆောင်လာတယ်နှစ်မျိုးဆိုတာခုနဲ့နောက်သဘောပေါက်တယ်နော်အဲ့လိုဆိုလို့ရှိရင်ဒုတိယပိုင်းဆက်သွားမယ်နော်။ဘာကြောင့်လူမိုက်ကိုရှောင်ခိုင်းတာတော့အလွယ်ဆုံးအဖြေပေးရရင်တော့လူမိုက်ဓာတ်တွေကုမာဆိုလို့အားရတော့လူမိုက်ဓာတ်တွေကုမာဆိုလို့နော်ဓာတ်ဆိုတာကုတဲ့သဘောရှိတယ်။ဟုတ်လား။ဓာတ်ဆိုတာဗာလဲကုတဲ့သဘောရှိတယ်။ဓာတ်ဆိုတာကုဆက်တဲ့အပြင်ကိုနောက်ထပ်ဓာတ်ဆိုတာတူရာစုတဲ့သဘောလည်းရှိတယ်။ဒါလေးတွေကိုဖုံဖုံတို့စဉ်းစားမိဖို့လိုတယ်။ဟိုမြတ်စွာဘုရားဟောထားတဲ့ဒေသနာလေးတစ်ခုရှိတယ်။ရဟန်းတော်တွေကိုတခါမြတ်စွာဘုရားစိတ်သားတို့ကြည်စမ်းတဲ့ဓာတ်ဆိုတာတူရာစုကြတာကောင်းတဲ့လူတွေကကောင်းတဲ့လူချင်းချင်းစုတာဆိုးတဲ့လူကလည်းဆိုးတဲ့လူချင်းချင်းစုတာဒါအသူ့ရဲ့အတွင်းတက်ကလေးတွေကတူနေလို့ရောမိနေတာပေါင်းမိနေတာတာရိပုတ္တရာကိုကြည်တဲ့သူ့ရဲ့နောက်လိုက်ရဟန်းတွေအကုန်လုံးဟာဉာဏ်ကြီးတဲ့ပုဂ္ဂိုလ်တွေကြီးပဲတဲ့အရှင်မမကုလံကိုကြည်တဲ့သူ့နောက်လိုက်သူ့တပည့်တွေသူ့အချံတွေအကုန်လုံးဟာတကူကြီးတဲ့ပုဂ္ဂိုလ်တွေကြီးပဲတဲ့ကတ္တပကိုကြည်တဲ့သူ့ရဲ့တပည့်သူ့ရဲ့အချမ်းရင်တွေအကုန်လုံးဟာအလိုနေကြတဲ့ပုံကိုယ်တွေကြီးပဲဒူတင်ဆောင်ကြတဲ့ပုံကိုယ်တွေကြီးပဲတဲ့ပြီးတော့ဘုစုပြောသေးတော့ရှင်ဒေဝရတ်ဟုတ်လားဒေဝရတ်ကိုကြီးတဲ့သူ့နောက်လိုက်တွေအကုန်လုံးဟာအလိုဆိုးရှိကြတဲ့လူတွေကြီးပဲတဲ့ကဲအလိုဆိုးတဲ့ဟုတ်လားကိုမရတဲ့နာကိုရတဲ့နယ်လို့ထင်နေတာပေါ့နော်အဲ့တော့လူမိုက်ရဲ့သဘောကိုဖုံဖုံတို့ပြောပြီးတော့ဒါလူမိုက်ကိုဘာကြောင့်ရှောင်ခိုင်းတာလဲဆိုတာကိုဆက်ပြောနေတာနော်ဘာကြောင့်ရှောင်ခိုင်းတာတော့ဓာတ်ကူးမှဆိုလို့ဓာတ်ဆိုတာတူရာတွေစုကြတာကုဆက်တဲ့တဲ့သဘောရှိတယ်ဟုတ်လားအဲ့ဒါမလို့မြတ်စွာဘုရားဒီလူမိုက်ကိုမပေါင်းသင်ဖို့အတွက်နော်ကိုယ့်ရဲ့ဓာတ်တွေညံ့တဲ့ဓာတ်တွေနဲ့မနီးဆက်ဖို့အတွက်ဟုတ်လားကိုယ့်ရဲ့ဓာတ်တွေယုံညံ့မသွားဖို့အတွက်နော်ညံ့တဲ့ဓာတ်တွေနဲ့မပေါင်းနဲ့ဆိုတဲ့အတိတ်ပဲဒါလေးလေးနဲ့ပြောကြည့်တာပေါ့အဲ့ဒါကိုမြတ်စွာဘုရားကနော်ဆုံးမတဲ့နေရာမှာနော်ရှေးအောင်ဟိုဇတ်တော်တွေကိုပြပြီးတော့ဆုံးမတာတွေရှိတယ်ဟိုလူမပြောနဲ့ပေါ့တိရိစ္ဆာန်တွေတောင်းတကူးကြတာတွေရှိတယ်ဟုတ်လားလူကတော့ပိုပြီးတော့အတုမြင်အတက်တင်လွယ်တဲ့သဘောတော့ပိုရှိတာပေါ့လေအဲဟိုဘုံတို့ဇတ်တော်တခုရှိတယ်ဂိရိတ္ထဇတ်တဲ့အဲ့ဒီဂိရိတ္ထဇတ်မှာဟိုဘယင်မင်းမြတ်ရဲ့မင်္ဂလာမြင်းကခြေခွင်သွားတယ်ငကိုတုံးကအကောင်းသားနော်ခြေခွင်သွားတယ်ဘာလို့ခွင်သွားမှလဲမသိဘူးအဲ့ဒါနဲ့ဘုရားလုံးကအဲ့ဒီတုံးကပညာရှိအမတ်ဖြစ်တယ်အဲ့ဒါမကြီးကိုမေးတဲ့အခါကျတော့မကြီးကစုံသန်းတာပေါ့အဲ့ကြတော့မှသိရတယ်ငကိုတုံးကမြင်းဒိန်တယောက်ကနော်အခြေအနေရပြောင်းသွားတဲ့အတွက်ကြောင့်မြင်းဒိန်အစ်စ်ရောက်လာတာတိတ်မကြသေးဘူးအဲ့ဒီမြင်းဒိန်ကိုကြည့်လိုက်တဲ့ခါကျတော့အဲ့ဒီမြင်းဒိန်ကခြေတော့ကခွင်းနေတယ်အဲ့ဒါမင်္ဂလာမြင်းကိုခေါ်သွားတိုင်းအစာကျွေးတိုင်းနော်သူကရှိရနေဆွဲဆွဲသွားတော့မြင်းကသူ့ကိုသိနေတယ်ထင်းနေတာနဲ့တူပါရဲ့မြင်းကလည်းအဲ့ဒါကြာတော့ခြေခွင်းသွားရောအဲ့ဒါနဲ့ဘုရားလောင်းကနော်ဖြောင်းဖြောင်းရောင်းရောင်းတန်တန်မတ်မတ်သွားတဲ့ပုံမှန်လူတယောက်ကိုမြင်းဒိန်ပြန်ပြီးတော့ခန့်လိုက်အမကြောင်မင်္ဂလာမြင်းရဲ့ခြေဟာပြန်ပြီးတော့တဲ့ပါတယ်။ဘလို့စိတ်ဝင်စားတဲ့အကောင်းတော့ဟုတ်လားဒါမျိုးဆိုဘုရားဟောပြထားတဲ့ဇတ်တော်တပုတ်ပေါ့နော်။နောက်ဘုန်းဘုန်းတို့မဟီလာမုခဇတ်ဆိုတာလည်းရှိသေးတယ်။အဲ့ဒီမှာတော့သူကဆင်ကြီးကရိုင်းသွားတာ။အလွန်လိမ်မာတဲ့မင်းရဲ့ဆင်ဟာမကြခင်ချိန်တွင်းမှာပဲသူကရိုင်းသွားတာ။ဘလို့ထိရိုင်းသွားတော့ဆိုရင်လာတဲ့လူကိုနှာမောင်းနဲ့ဆွဲကြည့်ပြီးတော့ကိုင်းပေါက်တစ်ခါလေးချောက်နဲ့နင်းတက်ပြစ်တာ။ဟာနားမလည်နိုင်ကြဘူးနော်အလွန်ရင်ကြီးလိမ်မာတဲ့ဆင်ဘာလို့ဒီလိုဖြစ်တုံးဆိုအဲ့တော့လည်းဘုရားလုံးကပညာရှိအမတ်ဖြစ်တဲ့အခါဒီအမှုကိုသူစုံစမ်းမယ်ဆိုပြီးတော့နော်အဲ့ဒီဆင်တင်းကုန်းနာမှာညအချိန်မတော်သူစုံစမ်းတဲ့အခါမှာလူဆိုးတွေတခိုးတွေကအဲ့ဒီနားလာလာပြီးတော့တိုင်မင်ညဒီနေ့ဘဲကိုသွားပြီးတော့တတ်မယ်နော်ဘဇုပစ္စည်းကိုသွားယူမယ်အလွန်ကြမ်းတမ်းတဲ့ဇကားတွေနဲ့တောက်ကြစားကြတိုင်မင်ညလားအဲ့အဲ့ဒါကြောင့်အဲ့ဒီဆင်ကြီးကရိုင်းသွားတာအဲ့ဒါနဲ့ဘုရားလုံးကအဲ့ဒီလူတွေအကုန်လုံးနောက်ပိုင်းမှာအဆောင်ချက်တွေထူထပ်သွားချပြီးတော့နော်အဲ့ဒီလူတွေမလာနိုင်အောင်လုပ်တဲ့အပြင်နောက်ထပ်သူဘာလုပ်လိုက်လဲဆိုတော့နော်စိတ်ကောင်းနှလုံးကောင်းရှိတဲ့နော်တကယ်သူတော်ကောင်းပုံကိုယ်တွေကိုနော်ပင့်ဖိတ်ပြီးတော့အဲ့ဒီနားမှာအမြဲတမ်းဆွေးနွေးခိုင်းဟုတ်လားအဲ့ဒီအတန်ကိုကြားပါများတော့လည်းပဲအဲ့ဒီဆင်ကြီးကပြန်ပြီးတော့ဘာဖြစ်သွားဆိုရင်ကြီးသွားတယ်တဲ့
ဟုတ်လားဒါသိဆန်တွေရဲ့သဘာဝကိုပြောပြတာနော်ဟိုလူမိုက်ကိုပေါင်းလို့ရှိရင်လူမိုက်တက်ဖြစ်သွားတတ်တယ်ဆိုတာလေးနဲ့ပတ်သက်ပြီးတော့နော်လူမပြောနဲ့ဘုံဘုံတို့တချို့ဒီစာလေးရနေတာရှိမယ်နော်ဂွေးတော်မြင့်ရှက်စိုက်ရောဖဲ့၍တရက်ပင်မင်းတီးကြိုကင်းဤတဲ့နော်အလွန်ချိုမြိန်တဲ့တရက်ပင်တော်မှာဂွေးတော်ပင်နေနော်တမပင်နေနဲ့ရောပြီးတော့စိုက်လိုက်တဲ့အခါမှာဘာဖြစ်သွားအောင်ဆိုခါသွားတယ်ဒါလည်းပဲဇက်တော်တွေကလာတဲ့ဇာတ်ကားတစ်ခုပေါ့နော်တခါတော့ရှင်မင်းကြီးကသူကအလွန်ကောင်းတဲ့မျိုးတစ်မျိုးကိုသူကဟိမွန်တာကနေပြီးတော့ရလာတဲ့အသီးတစ်လုံးကမျောပါလာမြေချောင်းလျှောက်အဲ့ဒါကိုစကြည့်အလွန်ကိုချိုးတဲ့အခါဒီတရက်ပင်ကိုစိုက်ထားဒီတရက်စိကိုစိုက်တဲ့အခါတော့အပင်ကြီးဖြစ်တယ်တီးတယ်တကယ်ကိုကောင်းတယ်အဲ့ဒါဒီမှာလူလောကမှာဒီလူအများနေအနေများတဲ့နေရာတွေမှာမရှိဘူးပေါ့အဲ့ဒါသူကတရားကိုကြွားလဲကြွားကျင်တယ်ဒါပေမဲ့သူများဒီမျိုးပြန်သွားမှာကိုလည်းသူကကြောက်တယ်ဝင်တူတယ်ပေါ့နော်အဲ့ဒါနဲ့ဘယင်တွေကိုသူကပြည်တော်ချင်းချင်းလက်ဆောင်အနေနဲ့ဒီတရက်တီးကိုပေးတယ်အလွန်ကောင်းတယ်အံဩတော့အတော့အာဒီလောက်ကောင်းတဲ့အသီးမရှိဘူးဆိုပြီးတော့ဒီအစိကိုစိုက်တယ်စိုက်ရင်ဘယ်တော့မှအပင်ကမပေါက်ဘာလို့မပေါက်တာတော့အဲ့ဒီတရက်စီလေးတဲ့ကိုအလွန်သေးတဲ့အစိတ်အက်ကလေးနဲ့တရက်စီကိုအပင်မပေါက်နိုင်အတွင်းလေးကိုလှမ်းဖြက်စီးတာသူကအစိတ်နဲ့ဖြက်စီးထားတာအပေါ်ကအသားကတော့အန်ရရမရှိဘူးနော်အဲ့တော့လည်းဒါတိုးတက်တဲ့သဘောလို့ပြောရမှာဟုတ်လားအဲ့တော့ဘလို့မှစိုက်မရတဲ့အခါကျတော့နောက်ကြတော့ဘယင်တစ်ပါးကဒီဘယင်ဒီလိုညစ်ပတ်တယ်ဆိုတော့သိတယ်တိတဲ့ခါကျတော့တရားကိုဖျက်ဆီးမယ်ဆိုပြီးတော့အလွန်ကြွန့်ကျင်လိမ်မာတဲ့ပညာတတ်တယောက်ကိုအဲ့ဒီရှင်ဘုရင်ရဲ့အတွင်းရေးတွေဒီဝင်ပြီးတော့ရောက်အောင်သူကထောက်လန်းရေးသဘောမျိုးပေါ့နော်လှွတ်တယ်။နောက်ကျတော့အဲ့ဒီပညာရှိကဒီဥယင်ကိုနော်ကြီးမှုပြီးတော့ဟောလုပ်တဲ့ဥယင်မှုကိုသူလဲပြစ်လိုက်တယ်။လဲပြစ်ပြီးတော့ဘာလုပ်လဲဆိုတော့အဲ့ဒီတရက်ပင်ကိုတော့ဘာမှမလုပ်ဘူး။ဒါပေမဲ့လို့အဲ့ဒီတရက်ပင်နဲ့မလှမ်းမကန်လေးတွေမှာဂွေတော်ပင်စိုက်တယ်၊တမာပင်စိုက်တယ်၊ခားတဲ့အပင်တွေစိုက်တယ်အဲ့တော့အပင်ကအပြင်ဘက်မှာတော့မြေကြီးပေါ်မှာတော့တင်းနေရစီပေါ့ဒါပေမဲ့အမြင့်ချင်းကဘာဖြစ်နေလဲဆိုတော့ရှက်နေတယ်အဲ့ဒါကြာတဲ့အခါကျတော့အဲ့ဒီတရက်တီးကမကောင်းတော့ပျက်စီးသွားတယ်အဲ့ဒါကိုနော်မကားတွေကလင်္ကာမှာရေးတာပေါ့နော်ဂွေတော်မြေရှက်စိုက်ရောဖဲ့ရတရက်ပင်ပင်တီးကြိုကင်းရေနော်မကောင်းတာနဲ့ပေါင်းလို့ရှင်မကောင်းတယ်ဆိုတဲ့သဘောလေးတွေကိုပြောပြတာဟုတ်လားအဲ့တော့ဒီနေရာမှာဖုံဖုံတို့ဒီလူမိုက်ကိုပေါင်းလို့လူမိုက်ကိုပေါင်းလို့အကျိုးမဲ့တာလေလူမိုက်ကိုမပေါင်းတဲ့နာလေဒါနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်အလွန်ပြောစရာကောင်းတဲ့ဇက်တော်တစ်ပုဒ်ရှိတယ်။အဲ့ဒီဇက်တော်ကအလွန်လည်းပဲလူသိများတယ်ဒါပေမဲ့လူသိများတာကသူကဇက်လန်းသဘောအကြောင်းအရာလောက်ပဲအသိများတာတကယ်အဲ့ဒီဇက်လန်းထဲမှာပြောထားတဲ့အနှစ်သာရကိုကြတော့လူတွေရဲ့ခေါင်းထဲကိုတိတ်ပြီးတော့မရောက်ဘူးလို့ဆိုရင်တယ်ပေါ့နော်။အဲ့ဒီဇက်တော်ကဘာတုံးဆိုတော့ဘုံဘုံတို့အဲတတ္တိကုံမဇက်ဆိုပြီးတော့ဘုံဘုံတို့ငယ်ငယ်တုန်းကမူလာတန်းဘယ်တန်းလဲတော့မမှတ်မိဘူးကြီးညီနောင်ဆိုပြီးတော့တင်ရတာရှိရဲ့လေ။နော်ကြေးသားလေးကျက်တူရွေးလေးနှစ်ကောင်အကြောင်းကြားဘူးတယ်မဟုတ်လားမှတ်မိတယ်မဟုတ်လားဟုတ်လားအဲ့ဒါကျက်တူရွေးလေးတွေကလက်ပံတော်မှာလက်ပံပင်ကျက်တူရွေးဆိုတာလက်ပံပင်တွေမှာနေတယ်လေသူကလက်ပံသားပွားတဲ့ခါကျတော့အဲ့ဒါကိုသူကဖောက်နှုတ်သီးနဲ့ဖောက်ပြီးတော့အတိုက်ကလေးဆောက်ကြတာပေါ့နော်အဲ့ဒီလက်ပံတော်မှာကျက်တူရွေးအုပ်ကြီးအကြီးရှိတယ်အဲ့ဒါအောက်မှာလည်းပဲလေးအောက်မှာလည်းပဲတခိုးတွေစုပြီးတော့နေကြတယ်နော်ကြမ်းတမ်းတဲ့ရွာတရွာရှိတယ်။ဟိုးအထက်မှာလည်းပဲလေအထက်မှာလည်းပဲနော်ရသေးတွေအများကြီးစုပြီးတော့တရားကျင့်နေကြတဲ့နေရာလဲချမ်းချမ်းသာသာအေးချမ်းချမ်းရှိတယ်။အဲ့တော့လေဘွေတိုက်တယ်တရက်မှာလေဘွေဆိုတော့သူဟိုရောက်ထိရောက်ပဲနော်။အဲ့ဒါတိုက်တော့အဲ့ဒီကျက်တူရေးပေါက်ဆလေးတွေဟာတိုက်ထဲကနေလွင့်ကျပြီးတော့အဲ့ဒါတကောင်ကတခိုးတွေနေတဲ့နေရာရွာကိုသွားကြတယ်။လေဘွေနဲ့ဘယ်ကြားကြအောင်ဆိုလက်နှစ်တွေကြားထဲသွားကြလို့သူ့ကိုတတိကုံမလို့နာမည်ပေးတယ်တခိုးတွေက။အဲ့ဒါမွေးထားတာချစ်လို့ဟုတ်လားတကောင်တော့ဘယ်ရောက်တော့ဆိုရသေးတွေရဲ့ကြောင်းတွေကပတ်မိနေကြတဲ့ကြာသွားတယ်ပတ်မိနေကြတဲ့ကြာတော့သူ့ကိုပုပ္ပခလို့နာမည်ပေးလိုက်တယ်ဟုတ်လားအဲ့ဒီပုပ္ပခဖះလောင်းဟုတ်လားအဆင်ပြေလားဟိ Facebook ကအင်းအဲ့ကြတော့ဘုန်းဘုန်းတို့ကြီးလာတဲ့အခါကျတော့သူ့ရဲ့ဒီနေထိုင်ရတဲ့ပတ်ဝန်းကျင်မတူတဲ့အခါကျတော့သူ့ရဲ့အမြင်တွေကလုံးဝကိုကိုပြချနာသွားတယ်အဲ့တော့ဒီနေ့မှာအိုက်ပင်ဆာလာမင်းကြီးကနော်တော်ကစားထွက်ရင်းနဲ့သူနဲ့ယထာဒိန်းနဲ့နှစ်ယောက်ပဲတခါတည်းအဖော်လေးနဲ့ကွဲပြီးတော့ခကြီးလွန်ပြီးတော့မျက်စိလေအဲ့ဒါဘယ်ရောက်တော့ဆိုတော့6တခုတည်းရောက်သွားတဲ့ခါမှာအဲ့မှာရေချိုးပြီးတော့တပင်းတပင်းအောက်မှာအိတ်တယ်အဲ့ဒါတခိုးတွေရွာနာမှာအဲ့ဒါအဲ့ဒါတခိုးတွေကတိတယ်ဒါရှင်ဘယင်ဆိုတာတိတဲ့ခါတော့ဘယင်ဆိုတာမတုထီရဲဘူးအန်ရရှိတယ်သူ့နောက်မှာအတိုင်းဝိုင်းကြီးရှိတာဟုတ်အဲ့ဒါနဲ့တခိုးတွေကရှောင်နေကြတာရှောင်နေတော့အဲ့ဒီရွာထဲမှာအဲ့ဒီကျက်တူရွေးလေးနဲ့အဆောက်နဲ့နှစ်ယောက်ပဲရှိနှစ်ကောင်ဟိုကျက်တူရွေးတစ်ကောင်နဲ့လူတစ်ယောက်ပဲရှိအဲ့ဒါဘင်းကြီးကအိတ်ပြောပြီးတော့နိုးလာတဲ့အခါကျတော့အဲ့ချင်မှုံွားလေးဖြစ်နေမှာကျက်တူကြီးကစကားပြောတာအဲ့ဒါသူအစားကျက်တူကြီးမှတော့မသိဘူးဘာပြောတော့ဆိုတော့ဟေးပြဆာလာမင်းကြီးအိတ်နေတယ်
သွားပြီးတော့တက်ပြီးတော့သူ့ရဲ့လက်ဝတ်လက်စားတွေသွားယူချင်းပြီးရင်အလောင်းကိုသိရွက်တွေထဲထိုးထားလိုက်လို့ပြောဟာအဲ့ဒါသူကြောက်သွားတာပေါ့နော်အဲ့ဒါနဲ့ယထာရင်းကိုမြန်မြန်နှိုးပြီးတော့တို့ဒီနာအန်တယ်ရှိတယ်သွားကြစို့ဆိုပြီးတော့ယထာစီးပြီးတော့အတင်းပဲထွက်သွားရတယ်မြန်မြန်ပဲထွက်သွားရတယ်အဲ့ဒါအဲ့ကျတူရွေးအပေါ်နေလိုက်လာတယ်အပင်လျှောက်လိုက်လာပေါ့ကြည်စန်းပြင်ဆာလာမင်းထွက်သွားပြီနော်တခိုးတွေဘယ်သွားကြရတော့မင်းတို့ဘယ်သွားနေကြရတော့အမိလိုက်ပါလားနော်ဘာလို့ဒီမင်းကြီးကိုအလှုပ်ပေးတာတော့ပေါ့အကုန်လုံးလိုက်ခိုင်းတာသူကအော်တော်တော်ကိုအံ့ဩသွားတော့နော်ဘင်းကြီးကအော်ကျတူရွေးလေးကဒီလိုပြောတယ်ပေါ့အဲ့ဒါနဲ့သူသွားရင်းနဲ့ဘယ်ရောက်တော့ဆိုရသေးတွေနေတဲ့နေရာရောက်သွားရောက်သွားတဲ့အခါကျတော့အဲ့ဒီဖះအောင်ကျက်တူရေးတွေ့တယ်ရသေးတွေကလည်းအသီးရှာပါညာသွားနေတော့မရှိဘူးမရှိတော့အဲ့ဒါဖះအောင်ကမင်းကြီးကြွပါပေါ့နော်ဒီမှာအေဂျင့်နဲ့ရေးလည်းရှိပါတယ်ချူမင်းနဲ့အသီးတွေလည်းရှိပါတယ်ကျွန်တော်မှလက်မပါတဲ့အတွက်ကြောင့်မင်းကြီးကိုယ်တိုင်ပဲယူဆောင်ပြီးတော့သုံးဆောင်တော့မို့ပါဟုတ်လားအဲ့လိုပြောပြီးတော့ဒီနေရာအလုံးအေဂျင့်ပါတယ်ပေါ့ဖိတ်မှန်တကပြူတော့အော်အံ့ဩနေတာပေါ့နော်သူကအဲ့ဒါနဲ့ဘယင်ကြီးကမနေနိုင်ဘူးစောစောတုန်းကလည်းကျစ်တူရေးတကောင်တွေ့ခဲ့တယ်သူ့ကိုတတ်ဖို့ပဲအတင်းတိုက်တွန်းပြီးတော့အမလီကျန်းထန်းလိုက်တာကြောက်ရမနဲ့ပြေးခဲ့ရတယ်ပေါ့မင်းကြတော့လည်းပဲအလွန်ကိုနှူးညံ့တိမ်မွေးဘလို့ဖြစ်တုံးဆိုတော့အဲ့ဒါသူ့ရဲ့ညီအရင်မှာအားတဲ့နော်တမီတွေကပေါက်တယ်ညီရင်ဟုတ်လားအဲ့ဒီလက်ပံတော့လေးပွေးကြတဲ့အခါမှာ तू ကခိုးသားတွေတီရောက်ပြီးတော့ तू ကတော့နော်သူတော်ကောင်းတွေတီရောက်လို့နော်ပတ်ဝန်းကျင်မတူတဲ့အတွက်ကြောင့်နော်သူတို့ရဲ့ဘဝဖြတ်သန်းမှုမတူတဲ့အတွက်ကြောင့်နော်သူတို့ရဲ့အမြင်တွေနော်သူတို့ရဲ့ဘဝတွေကလည်းပဲမဖြစ်သွားဘူးကွဲပြားသွားတာဟုတ်လားအဲ့ဒီမှာဖះအောင်ကိုဖះအောင်ကပြောတဲ့စကားလေးတွေကအလွန်မှတ်သားစရာကောင်းတယ်။အပြောတော့ဆိုတော့မင်းကြီးတဲ့လူတွေဟာကိုယ်ဝန်းကျင်မှာရှိတဲ့အတိုင်းဖြစ်ကြတာပေါ့နော်အထူးသဖြင့်ကိုယ်ဘလို့လူကိုပေါင်းတယ်လဲဆိုတာကိုယ့်ပေါ်မှာအများကြီးအကျိုးသက်ရောက်မှုရှိတယ်ဆိုတော့ तू ကပြောတာဘာဖြစ်လို့လဲဆိုတော့ကိုယ်ပေါင်းသင်းတဲ့လူရဲ့နော်အကြိုက်ကိုတစ်ချိန်မဟုတ်တစ်ချိန်တော့လိုက်ကြရတာပဲတဲ့ဟောဒီစကားလေးကိုမြင်သိချင်းတယ်နော်ကိုနဲ့အတူတူနေတဲ့လူရဲ့အကြိုက်ကိုတစ်ခါမဟုတ်တစ်ခါတော့ဘာတော့လိုက်ကြရတာပဲတဲ့အဲ့လိုလိုက်ပါများတော့ကြာတော့အဲ့ဒါသူ့လိုဖြစ်သွားရောတဲ့နော်ကြာတော့ဘယ်လိုဖြစ်သွားသူ့လိုပဲဖြစ်သွားကိုပေါင်းတဲ့လူကကောင်းတယ်ဆိုလဲကိုလည်းကောင်းသွားရောကိုပေါင်းတဲ့လူကရှိုးတယ်ဆိုကိုလည်းရှိုးသွားရောတဲ့ဥပမာပြောရမယ်ဆိုလို့ရှိရင်တဲ့အစိတ်တွေလှူထားတဲ့မြအစိတ်လူမြညကြည်တော့ထဲထဲထားတယ်ဟုတ်လားအဲ့ဒီမြားကြည်တော့လည်းပဲအစိတ်တွေနဲ့ပေးချန်သွားတာပဲလိမ့်ချန်သွားတာပဲတဲ့ထဲ့ပါများတဲ့အခါကျတော့ဟုတ်လားအဲ့လိုပဲမိုက်မဲတဲ့လူနဲ့ပေါင်းလို့ရှိရင်မိုက်ဓာတ်တွေကကူးဆက်တာပဲပေါ့နော်အဲ့ဒီမှာသူပြောတဲ့ကာထာတွေဒါဝိတ္တိနိပတ်မှာလာတဲ့ကာထာတွေအများကြီးပါပဲဒီဆက်တော်လေးကကာထာလေးနှစ်ပုဒ်ကတော့ဘုန်းဘုန်းတို့ငငယ်ရဆဒါလေးကိုလည်းသဘောကျလို့ရဘူးတယ်ပေါ့နော်ပုတိမေဇံကုသကေနာယောနရောဥပနေရှတိကုသံပိပုတိန်ဝါယံတိအေဝံဘလူပသေဝနာမင်းကြီးတဲ့ပုတ်နေတဲ့ငါးကိုတမန်းမြက်နဲ့ထုတ်ကြတာရှိတယ်။ဒီခါလေးငါးသွားဖမ်းရင်လည်းငါညှီစောနံတော့အဲမြက်တွေပါနေတဲ့မြက်ကလည်းခက်ကြီးကြီးပေါ့နော်။တမန်းမြက်ဆိုတာလဝါလောက်ရှိမှတချို့အပြားတွေရှိရလေမြက်ပြားကြီး။အဲ့ဒါမြက်တွေနဲ့ထုတ်ပြီးတော့ယူလိုက်။အဲ့ဒီတမန်းမြက်လည်းပဲဘာဖြစ်သွား။ငါးဘုတ်စော်နံသွားတယ်တဲ့။ဟုတ်လား။ငါးဘုတ်ကိုထုတ်မိတဲ့တမန်းမြက်ဟာငါးဘုတ်စော်နံတယ်လို့ပြောတာ။နော်။နောက်ဘာပြောတယ်။တကရင်စပလာတေနာယောနရောဥပနေရှင်တိပဒါပိသူရိဘဝံဒီအေဝံဒီရူပသေဝနာအလွန်မွေးကြိုင်တဲ့တောင်ဇလပန်အဲ့ဒါကိုပေါက်ဖက်နဲ့ထုတ်ကြတယ်အရွက်ကြီးကြီးနဲ့တချို့ထုတ်ကြတယ်ပေါ့နော်ဒေါ်ရီယာခိုးလာပြီးတော့အဲ့ဒီပေါက်ဖက်အစရှိတဲ့အရွက်ကြီးကြီးတွေမှာလည်းပဲတောင်ဇလပန်နဲ့ဘာဖြစ်သွားတော့မွေးသွားတယ်အဲ့ဒီလိုပဲပညာရှိသူတော်ကောင်းပေါင်းလို့ရှိရင်အဲ့ဒီလိုကလည်းပညာရှိသူတော်ကောင်းထက်ကိုးလာပဲပေါ့နော်ငါးဘုတ်ကိုတမန်မြက်နဲ့ထုတ်မယ်ဆိုရင်တော့ငါးဘုတ်ဆိုတမန်မြက်ကိုဆွဲသွားတယ်လို့ပဲလူမိုက်ကိုပေါင်းတာလည်းဒီပုံစံတိုင်းပဲလို့သူကပြောတာဟုတ်လားဒါကြောင့်ဘဝမှာဘုံဘုံတို့တွေဟာကိုကဒီလူနဲ့နေတယ်ဆိုရင်သူ့အကြိုက်ကိုတစ်ချိန်မဟုတ်တစ်ချိန်လိုက်ရတယ်လိုက်ပါများတော့သူ့လိုပဲဖြစ်သွားတယ်ဒီစကားလေးကိုဘုံဘုံကစွဲသိခြင်းတယ်ဟုတ်လားအော် तू ကမကောင်းဘူးငါကြည့်ရှောင်ပါပေါ့ဆိုတော့လည်းပဲအမြဲတမ်းကြီးရှောင်နေတာမဟုတ်ဘူးတက်နေတာဟိုဖြစ်တင်တာကတော့မပေါင်းမဲနေတာအကောင်းဆုံးပဲပေါ့နော်အဲ तू ပေးသွားတဲ့ဥမာလေးတွေမကောင်းဘူးလားနောက်ငါးဘုတ်ထုတ်တဲ့တမန်မြေကငါးဘုတ်စောနေတယ်နောက်ပန်းပွင့်ထုတ်တဲ့ပေါက်ဖက်ဟာပန်းပွင့်ဆိုမှုေးတယ်သူရဲ့ပင်ကိုကနန်းနဲ့မှုေးတယ်လို့မရှိပါဘူးဟုတ်လားဒါကြောင့်မို့လို့ဩနိတိမှာလာတဲ့စကားတခွန်းပေါ့နော်နော်လူမိုက်ကိုပေါင်းရတာဘာနဲ့တူလဲဆိုလို့ရှိရင်တဲ့မစွင်တွင်းနဲ့ကြနေတဲ့မွေစိုးတကောင်ကိုဆဲရတယ်လို့ပဲတဲ့ကဲကောင်းလိုက်တဲ့ဥမာမွေကအစိတ်ရှိတဲ့မွေနော်တာမန်မွေမဟုတ်ဘူးဘယ်တဲ့ကြနေတာကိုဆဲရတာတော့မစွင်တွင်းနဲ့ကြနေတာအခက်မတင်အဲ့ဒီမွေကိုက်ရင်အသက်ဆုံးနိုင်တယ်တကယ်လို့မကိုက်ခဲ့ဘူးဆိုရင်တော့
အနည်းဆုံးတော့မစင်လုံးနိုင်တယ်ဟုတ်လားအဲ့လိုပဲလူမိုင်းတွေပေါင်းမယ်ဆိုလို့ရှိရင်အခမ်းမသိရင်ကိုလူမိုင်းဖြစ်သွားနိုင်တယ်ဟုတ်လားတကယ်လို့လူမိုင်းမဖြစ်အောင်ထိနိုင်မယ်ဆိုရင်တော့အနည်းဆုံးတော့ကိုယ့်ရဲ့ဂုံတရင်ပျက်စီးနိုင်တယ်ပေါ့နော်နာမည်ဆိုထွက်သွားနိုင်တယ်ပေါ့ဟောဒီလူပေါင်းတဲ့လူကမဟုတ်တာဒီလူလည်းပဲစိတ်မချရဘူးဆိုတာမျိုးဖြစ်သွားတယ်ပေါ့နော်ဒါကြောင့
ရတယ်နော်ဒါလူမိုက်နဲ့ပတ်သက်ပြီးတော့ဘာကြောင့်မပေါင်းတင်တယ်လဲဆိုတာလေးကိုပြောပြတာဟုတ်လားဘာကြောင့်မပေါင်းတင်တာလဲဓာတ်ကူးမှာဆိုလို့ပေါ့ဟုတ်လားအဲ့တော့ဘုန်းကြီးတို့နော်မိနစ်50ရှိသွားပြီဟုတ်လားအဲ့တော့ညီကုန်းကချုပ်မှရတော့မနော်ညီကုန်းကချုပ်မှရတော့မယ်ဟုတ်လားအဲ့တော့ညီကုန်းချုပ်ကလေးဘုန်းဘွားကဘာပြောဖို့စဉ်းစားထားတယ်ဆိုတော့နော်ဒါကကလေးဘုန်းကနော်အစတည်းကပနစ်ချတဲ့အစမူတယ်လိုက်ကလေးအစကိုပဝင်းကျင်ဟာအရေးကြီးတယ်လို့ဒါပြောနေတာဒီစကားလေးကလူမိုက်ကိုမပေါင်းပညာရှိကိုပေါင်းရမယ်ဆိုတာဒီကလေးတယောက်အတွက်သူထိဆက်နေတဲ့ပဝင်းကျင်ဟာအလွန်အရေးကြီးတယ်လို့ပြောနေတာအဲ့တော့ဒီကလေးတယောက်ကဘသူနဲ့အမြဲတမ်းထိဆက်နေမှာတော့မိဘနဲ့ထိဆက်မှာပေါ့အဲ့တော့မိဘကလူမိုက်မဖြစ်ဖို့လို့တော့သားသမီးမကောင်းမိဘကောင်းဆိုတာဘုံဘောတော့ယာနုံကြီးထောက်ခံတယ်ဟုတ်လားနော်စဉ်းစားကြည့်နော်အဲ့တော့ကိုယ့်ကိုပဲကြည်နေမှာလေသူတို့ကဟုတ်လားဒါကြောင့်မြတ်စွာဘုရားအစအစအရင်ဒီဟာကိုအရင်စပြီးခေါ်တာနော်အဲ့လိုဆိုလို့ရှိရင်ဒီလူမိုက်ကိုမပေါင်းရဘူးဆိုတဲ့စကားနဲ့ပတ်သက်ပြီးတော့လူကြီးတွေစဉ်းစားเสียရပေါ့နော်ဒါကတော့အေးဒီမင်္ဂလာတုတ်ထဲမှာအဓိကရည်ရွယ်ခြင်းတော့လည်းပဲဟုတ်ချင်မှဟုတ်မယ်ပေါ့ဒီအိဗယ်လေးကဒါပေမဲ့တွေးเสียရလေးကိုပြောချင်တာပေါ့ညီကုန်းချုပ်အဲ့ဒါပါလဲဆိုတော့လူမိုက်ကိုမပေါင်းရဘူးလူမိုက်နဲ့ပေါင်းရင်လူမိုက်ဖြစ်တတ်တယ်လူမိုက်ဖြစ်မှာဆိုလို့လူမိုက်နဲ့မပေါင်းနဲ့ပြောတော့နော်ဘုံဘုံတို့တွေလူမိုက်နဲ့မပေါင်းမဲနဲ့လူမိုက်ဖြစ်သွားတာတွေလည်းရှိဟောဘုလို့တော့မိုက်စီတက်တဲ့တရားတွေနဲ့ပေါင်းရင်လည်းဘာဖြစ်သွားလူမိုက်ဖြစ်သွားတရားစတော့ပြောရတယ်လူမိုက်ကိုခွဲချမ်းပြီးတော့မြင်ကြည့်လူနဲ့အမိုက်တက်နဲ့ပေါင်းလိုက်လို့လူမိုက်ဖြစ်သွားတာဟုတ်တယ်မလားလူနဲ့အလင်းတက်နဲ့ပေါင်းရင်လူပညာရှိဖြစ်သွားမှာဟုတ်လားအဲ့တော့လူကတတ်တအမိုက်တက်ကတတ်တလို့မြင်ကြည့်လိုက်သဘောပေါက်လားဘုံပြောတာအဲ့လိုဆိုရင်လူမိုက်နဲ့ပေါင်းလို့လူမိုက်ဖြစ်ဖို့ဆိုတာကအချင်းတစ်ခုဆောင်ရအောင်ပဲတောက်လျှောက်လူမိုက်မဖြစ်သေးဘူးအမိုက်တက်နဲ့ပေါင်းရင်တော့အချင်းတောင်ဆောင်ရမှာမလို့တောက်လျှောက်လူမိုက်တန်းဖြစ်သွားမှာဟုတ်တယ်မို့လားအဲ့တော့လူကိုမိုက်စီတက်တဲ့ဓာတ်တဘာဝကဘယ်ဓာတ်တွေတော့အလိုဆန္ဒဓာတ်တွေမကျေနပ်မှုဓာတ်တွေနော်မိုက်မဲမှုဓာတ်တွေလောဘဒေါသမောဟဓာတ်တွေပေါ့နော်အဲ့ဒီဓာတ်တွေအားကြီးလာတော့မဟုတ်တာတွေတွေးတာပဲမဟုတ်တာတွေပြောတာပဲမဟုတ်တာတွေလှုပ်တာပဲလူမိုက်လက္ခဏာလူမိုက်အမှတ်အသားလူမိုက်ရဲ့လုပ်ငန်းစဉ်တွေအဲ့ဒီကြတော့အကောင့်ထဲပေါ်လာတာအဲ့တော့လူမိုက်ရဲ့အခြေခံရေတောက်မြစ်ကဘယ်မှာရှိနေလဲလို့မေးရင်လောဘဒေါသမောဟမှာရှိနေတယ်လို့မြင်နိုင်မို့လားမြင်နိုင်နော်အဲ့လိုဆိုရင်ဘုံဘုံတို့တွေကလူမိုက်ကိုမပေါင်းနဲ့ဆိုတဲ့ဒေသနာကိုကြားတိုင်းလူမိုက်ကိုမပေါင်းဖို့လိုတယ်လို့မိုက်စီတက်တဲ့ဓာတ်တွေနဲ့လည်းပဲမပေါင်းဖို့လိုတယ်လို့ဒါကိုဘုံဘုံတို့စဉ်းစားသိကြတာပေါ့ဟုတ်လားအဓိကကတော့လူမိုက်ကိုမပေါင်းဖို့လူမိုက်မဲတဲ့လူကိုမပေါင်းဖို့ကအဓိကပါနားလည်ဖို့ကဟုတ်လားဒါကတော့တွေးမိတာကိုစဉ်းစားစရာကောင်းတာလေးကိုပြောပြတာပါလူမိုက်ကိုဘာကြောင့်ဘုံဘုံတို့လူမိုက်လို့ခေါ်တာမိုက်တက်တက်တွေရှိနေလို့လူမိုက်လို့ခေါ်တာ哦အဲ့တော့ကို့မှာလည်းမိုက်တက်တက်တွေရှိနေဘာဖြစ်သွားမလို့လူမိုက်ဖြစ်သွားမှာလူမိုက်နဲ့တောင်ပေါင်းစရာမလိုဘူးလူမိုက်ဖြစ်သွားမှာဟုတ်လားဒါကြောင့်မို့လို့လူမိုက်လို့ပြောတိုင်းပြောတိုင်းဩငါလည်းပဲလူမိုက်ဖြစ်ကမလို့သေးပါလားမိုက်စီတက်တဲ့ဓာတ်တွေရှိနေပါလားလူမိုက်ကိုမပေါင်းဖို့အရေးကြီးတယ်လို့မိုက်စီတက်တဲ့ဓာတ်တွေကိုလည်းပဲနှဲပါသွားအောင်အဲ့ဒီမိုက်စီတက်တဲ့ဓာတ်တွေနဲ့လည်းပဲမပေါင်းဖို့လိုပါသေးလားလို့ဒါလေးကိုဖုံဖုံတို့နော်ညီကုန်းချုပ်အနေနဲ့အတိဝနာစပါလာနဲ့မင်္ဂလာတရားရဲ့ညီကုန်းချုပ်အနေနဲ့မှတ်သားသင့်တယ်လို့ဖုံဖုံကထင်ပါတယ်ဟုတ်လားဒါဖုံဖုံပြောမလို့စီစဉ်ထားတဲ့အရာလေးတွေပေါ့နော်ဒါလေးတွေကိုစီစဉ်နေကြဖုံဖုံတို့မှတ်တမ်းတင်ထားတယ်ဆိုလို့ရှိရင်ဒီချိန်မှာစာအုပ်လေးပါလေးထုတ်မယ်ဆိုလို့ရှိရင်တော့နော်ကိုတွေးမြင်တာလေးတွေကိုပြောတာလေးတွေစုစုစီစီရှိနေလဲပဲလိလာခြင်းတဲ့လူတွေအတွက်လိလာစရာရတာပေါ့နော်အဲ့တော့ဘုံတို့เนาะတဏှာကြီးထိုးတော့မယ်ဟုတ်လားအဲ့တော့ဒီမင်္ဂလာတရားကိုမိနစ်50လောက်စီ45မိနစ်လောက်စီเนาะတညကိုအဲ့လိုပြောသွားဖို့ရည်ရွယ်ပါတယ်ဟုတ်လားအခုကတော့ဏီတန်ကိုပြောရတာဆိုတော့အတိဝနာစပါလာနာကနာယီဝက်လောက်ပဲကြာတာပါเนาะသူရှိရမိနစ်20ကျော်လောက်ကဏီတန်အကြောင်းပြောနေရတာပေါ့နော်ဏီတန်လေးရလဲပြောဦးမှာဟုတ်လားအဲ့လိုဆိုရင်မနေ့ပြန်ဆိုရင်အဲ့မနေ့ပြန်မရှိဘူးเนาะအဲ့တော့ဘုံတို့စနေတနင်္ဂနွေဥပုပ်ပေါ့เนาะအဲတရားပဲလှူရှင်တွေကိုလည်းပဲ
ဒီနေရာနေဖုံဖုံတို့မေတ္တာရခံခြင်းနဲ့ပေါ့တရားပွဲနော်လူကြတန်းကြတဲ့လူတွေကနော်များနေတဲ့အခါကျတော့ဒီနှစ်ဦးပေါင်းပေါင်းပေးတာကိုနားလည်ပေးနိုင်ကြပေါ့ပေါ့အများစုကတော့အများစုဆိုရင်ဖုံဖုံအတွေ့အကြုံရတော့အကုန်လုံးကနော်စိတ်ထဲမှာဝမ်းမြောက်ဝမ်းသာကြည်ကြည်လင်လင်ဖြစ်ကြတဲ့ပုံစံကြီးပါပဲဒါပေမဲ့ကိုကပြောဖို့ဝတရားရှိတော့ပြောရပါပေါ့နော်အဲ့ဒါဖုံဖုံတို့ဒီကနေ့ညအသေဝနာစပါဠနာဟုတ်လားမင်္ဂလာဆိုတာတိုးတက်ကြောင်းကြီးပွားကြောင်းအလုံးစုံပြည့်စုံကြောင်းတရားဟုတ်လားဒါလေးမိနေနော်မင်္ဂလာဆိုတာပါလေမင်္ဂလံတိအဋ္ဌိကာရဏဝုဒ္ဓိကာရဏတပ္ပတံပတိကာရဏဟုတ်လားပြည်စုံခြင်းရဲ့အကြောင်းတရားနော်ပြည်စီခြင်းရဲ့အကြောင်းတရားကြီးပွားခြင်းရဲ့အကြောင်းတရားဒါဟုတ်ပါခေါ်တော့မင်္ဂလာတရားအခုဒါတပါးရှိသွားပြီပေါ့နော်အင်းနောက်ညတွေနောက်ညတွေမှာဆက်ပြီးတော့ဒါဘုံဘုံတို့ခေါ်ကြနာကြမယ်ပေါ့နော်ဒါကြောင့်မင်္ဂလာရှိအောင်မင်္ဂလာတရားနဲ့ပြည်စုံအောင်နော်နေနိုင်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့ဒီကနေ့ညကျိုးပန်းအထုတ်အပ်သောဒါနသီလတမာတိပညာကုသိုလ်ကောင်းမှုအစုစုတို့ရဲ့အစွမ်းတတ္တိကြောင့်ဘုရားတပည့်တော်တို့သည်မညံပုညမြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပြရစေကုန်တော်ဟုပတ္တနာအောင်စုပြုကြကုန်ရာတတိကဲတရားဝဲလှူရှင်နေလည်းပဲတိုင်းမောင်ကနေတရားနာနေကြလိမ့်မယ်လို့ဘုံဘုံတို့ယုံကြည်ပါเนาะအဖွားတော်ပြီပြီအဲတခါကြီးဥကြောကြောတို့တော့ဆန်းဆန်းလာတော့အဲ့တော့မိမိတို့ပြုထားတဲ့ကုသိုလ်ကောင်းမှုအစုစုကိုအာယုံပြုပြီးဤကုသိုလ်ကောင်းမှုအစုစုတို့ကြောင့်မဉ္ဇဉ်ဘုညံမျက်နှာပံကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပြရစီလို့ဆုတောင်းရမယ်အာလုံးသောတတ္တဝအနန္တကုသိုလ်ကောင်းမှုရဲ့အဖို့ပါကအညီအမျှရပြီးတော့နှုတ်ချမ်းသာကြပါစီလို့စေနာမြတ်တရှိထားပြီးတော့အမြတမ်းများပေးပေးကြမယ်အလုံးညီညီညာညာလိုက်ပြီးတော့ဆိုရရအောင်အရှင်ဖေယားဖေယားတပည့်တော်တို့သည်ယနေ့ယခုပြုလုပ်အပ်သောဒါနသီလတမာတိပညာကုသိုလ်ကောင်းမှုအစုစုတို့သည်မဉ္ဇဉ်ဖို့ညာမျက်နှိမ်ပံကိုမျက်မှောက်ပြုရန်အာကောင်းသောအထောက်အပံ့ဖြစ်ပါစေတည်းဤကောင်းမှုဤကုသိုလ်တို့ဤအဖို့ပါကကိုအသက်ထင်ရှားရှိမရှိဖြစ်ကုန်သောဘိုးဘွားမိဘဆွေမျိုးသားချင်းတို့အားအစာထား၍31ဘုံကျင်လီကုန်သောတတဝအနန္တတို့အားအညီအမြပေးဝေငှပါ၏အမြရကြ၍ကိုယ်စိတ်နှဖျားကျမ်းမာချမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးကိုစိတ်နှဖျားကျမ်းမှာချမ်းသာကြပါစေ